နောက်ပိုင်းရက်ွယ်ကံတော်ကလေးမိသားစုဓမ္မယုံ89လမ်းမိသားစုဓမ္မယုံအထမအကြိမ်မြောက်ဆင်ကျင်းပပြုလုပ်အပ်သည့်ဝါတွင်ဝါဘဆန်းလောင်းအသင်းဤဓမ္မသဘင်အခမ်းအနားဝယ်ဟောကြားအပ်သောအကောင်းဆုံးချမ်းသာရအောင်ရှာတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရွှေဘုံတော်သခင်ရှင်တော်မြတ်ဖရာဤမဟာကရုဏာကုံအာယုပြုကတိကျူဖတ်ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပဂောတိဟိပိယပမေယံကာလံကရွန်တောတိဒုက္ခရာနိခေရံကတောလောကဟိတယနာထောနမောမဟာကာရုဏိကတတတယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘယ်မေယံရေအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဣတယတတ္တလောကဤအကျိုးစီးပွားအလုံးကအတိဒုက္ခရာနိဥ္စာသက်ခြေလက်အင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇနီစွန်ခြင်းကြီးဟုကျက်တိထဘွယ်ငါးသွဲအစုအလုံးခဲရင်သောမှုတို့ကိုကရွန်တော်ဖရာဖြစ်ရန်ဤတန်ကြိုးကုတ်အာထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချေမျက်လုံးအသက်ဆုံးလျက်နှလုံးစိတ်ဝံကိုရောဤပင်မခြင်းတို့ကတောဘဝတဏ္ဏကျိန်ဖန်များစွာရောက်တော်မူခဲ့ရရှာလေပြီမဟာကရုဏီကတတတ္တဝါများရင်ဝဲသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောဒါသနာတသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောမှန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းအကောင်းဆုံးချမ်းသာရအောင်ရှာလောကလူတိုင်းဟာနေ့စဉ်နဲ့အမျှဘာကိုရှားနေကြသလဲလို့မေးရင်ချမ်းသာဒုက္ခရှားနေကြတာလောကလူတွေဘာတွေအတွက်လုံးနေကြသလဲဆိုရင်ချမ်းသာဒုက္ခအတွက်လုံးနေကြတယ်ဓမ္မစစ်အားဖြင့်သေသေးချာချာစစ်ဆေးပြီးစီစစ်ပြီးတော့ကြည့်ပဲဆိုလို့ရှိရင်လူသားတွေအလုံးရှာဖွေနေကြတာချမ်းသာဒုက္ခအတွက်ပဲတချို့ကပြောလိုက်ပဲချမ်းသာဒုက္ခရှာတာမဟုတ်ပါဘူးအလုတ်ရှာတာပါလို့ပြောကောင်းပြောလိုက်ပဲမြန်မာပြည်ကအလုတ်တင်မကဘူးနိုင်ငံရခြားတိုင်းတစ်ပါးထွက်ပြီးတော့အလုတ်ရှာကြတယ်ဟုတ်တယ်အလုတ်ကဘာအတွက်လဲဆိုရင်အလုတ်ကပိုက်ဆံအတွက်ပေါ့ဒါဖြင့်ပိုက်ဆံကဘာလို့ဖို့ရုံးလို့မေးလို့ရှိရင်ချမ်းချမ်းသာသာနေဖို့ပဲအဲ့တော့ဓမ္မစစ်အားဖြင့်ပြောမယ်ဆိုရင်လူတွေနေစဉ်နဲ့အမျှရှားဝေလောက်ကင်နေကြတာဘာလဲလို့ဆိုရင်ချမ်းသာဒုက္ခကိုရှားနေကြတာဒါဖြင့်လူတွေချမ်းသာဒုက္ခရှားနေတဲ့ချမ်းသာဒုက္ခကဘယ်လိုချမ်းသာမျိုးလဲဘုန်းကြီးတို့တွေကိုရရှိခံစားနေကြတဲ့ချမ်းသာဒုက္ခကိုအမှတ်တမဲ့မနေဘဲနဲ့စစ်ဆေးကြည့်တဲ့နဲ့ချမ်းသာဒုက္ခဆိုတာအကျမ်းပြင်းအဖြစ်ပြောမယ်ဆိုလို့ရှိရင်ကာမဒုက္ခတဲ့
ကာမတုခဆိုတာဘာပြောလဲမျက်စိကနှစ်သက်စရာအာယုံကြည့်ပြီးတော့စိတ်ထဲကဝမ်းသာကြည်နူးမှုတွေဖြစ်တာဒါကာမတုခနားကตาရတဲ့အတန်ကလေးတွေနားထောင်ပြီးတော့စိတ်ထဲကဝမ်းသာကြည်နူးမှုဖြစ်တာဒါကာမတုခတီးဝိုင်းနေသွားပြီးနားထောင်ပြီးတော့ပြောနေကြဟိုဂျာမနီနိုင်ငံတခါတော့ကဇူလိုင်လမှာအဘိဓမ္မာသင်တန်းသွားပြီးတော့ပို့ချလို့ဘာလင်မြို့ကိုရောက်တယ်ဘာလင်မြို့ကိုအရှိနဲ့အနောက်ခြားကွယ်ထားတဲ့ဒရိုင်းကြီးဖြိုချထားပြီးအရှိဘာလင်အနောက်ဘာလင်ပေါင်းစပ်ပြီးတဲ့နောက်မှာဘာလင်မြို့လယ်မှာကြောက်တိုင်ကြီးတစ်ခုရှိတယ်ဥရောပနိုင်ငံအရရကနေပြီးတော့လူတွေဟာတန်းချီပြီးတော့ဘာလင်မြို့ကိုရောက်လာကြတန်းချီပြီးရောက်လာတဲ့ဘာလင်မြို့ကိုလာပြီးတော့ရောက်တဲ့လာကြတဲ့ပုဂ္ဂိုလ်တွေဟာဘာအတွက်လာကြတာတုံးလို့ဆိုတော့လပ်ပရိတ်ပွဲတော်တဲ့လပ်ပရိတ်ပွဲတော်ဆိုတာဘာသာသင်လျော်သလိုပြန်မယ်ဆိုလို့ရှိရင်ချစ်သူတို့ရဲ့ချီတက်ပွဲပေါ့အဲ့ဒီပရိတ်ဆိုတဲ့လပ်ပရိတ်ဆိုတဲ့ပွဲတော်ကိုလာရောက်ပြီးတော့ဘာလင်မျိုးကိုလာရောက်ပြီးတော့ပျော်ကြပါကြဘုန်းကြီးတို့စီဗိဓမာသင်္นานလာတက်တဲ့ဂျာမန်ဘုန်းကြီးတစ်ပါးကဆရာတော်ကိုပြရအောင်မယ်တဲ့အတွေ့အကြုံရအောင်သူအခန်းခေါ်ပြီးတော့ light cast တိုက်ရိုက်အတန်လွှင့်ပေးနေတဲ့ television ကိုဖွင့်ပြီးတော့ပြတယ်လက်ပရိတ်ပွဲဆင်နွှဲနေကြတဲ့လူတွေတန်ပေါင်းများစွာလမ်းပေါ်မှာမလုပ်နေကြတာတော့ဆိုဟိုးသချင်းဆိုကြပျော်ကြပါကြတီးကြကကြခုံကြဆိုတဲ့နဲတဲ့လူတွေမဟုတ်ဘူးအဲ့ဒီပွဲကိုဆင်နွှဲပြီးတော့နေကြတာအဲ့တော့လောကလူတွေဟာကာမတုခလို့ခေါ်တဲ့မျက်စိကနှစ်သက်စရာအာယုန်တွေကြည့်ပြီးတော့ပျော်ရွှင်ချမ်းသာမှုရကြတယ်နားကလည်းနားထောင်ပြီးတော့ပျော်ရွှင်ချမ်းသာမှုတွေကိုရကြတယ်ဒီနှစ်ခုကတော့အများဆုံးပဲလို့ပြောရသို့တော့တခြားချမ်းသာဒုက္ခရှားနေကြတာတွေရှိသေးတယ်ဘာတွေလဲမွေးကြိုင်တဲ့အနတ်နေနဲ့ပျော်ရွှင်ချမ်းသာမှုကိုရှာကြတယ်ဒါကတော့ငြိမ်ငြိမ်သက်သက်ပဲမွေးကြတဲ့ခုနကလိုစူးစူးညံညံကတာခုံတာမရှိဘူးမွေးကြိုင်တဲ့အနတ်နဲ့ပျော်ရွှင်မှုချမ်းသာတာကတော့ချမ်းသာမှုကိုရှာတာကတော့သူလည်းပဲကြီးမားတဲ့ရှားကြမှုကြီးပဲဘာဖြစ်လို့တော့ဆိုလို့ရှိရင်ကဘာမှာလိုက်ပြီးတော့ကြည့်လိုက်အမွေးနတ်သာထုတ်တဲ့ကုမ္ပဏီတွေဟာနဲတာမဟုတ်ဘူးအမွေးနတ်သာထုတ်တဲ့ကုမ္ပဏီတွေနော်ရေမွေးတို့ပေါင်တာတို့ဆိုတဲ့စသဖြင့်အမွေးနတ်သာထုတ်တဲ့ကုမ္ပဏီတွေဟာသိချမ်းသာနေကြဘာဖြစ်လို့လဲဆိုလို့ရှိရင်လူတွေကမွေးချိုင်မှုနဲ့ပျော်ရွှင်ချမ်းမြေ့မှုကိုရှာကြတာကိုဒါကြောင့်မို့လို့အမွေးနတ်သားတွေထုတ်လုပ်ရောင်းချမှုဟာလည်းပဲအင်မတန်ကြီးမားတဲ့စီးပွားရေးလုပ်ငန်းကြီးဖြစ်လာလူတွေရဲ့ချမ်းသာဒုက္ခကိုဖန်တီးပေးတဲ့သဘောဒါရင်လားလို့ဆိုမကသေးဘူးအရသာရှိတဲ့အစာအာဟာရလေးတွေကိုစားပြီးတော့ပျော်ရွှင်မှုကိုရှာကြအိမ်တိုင်းမှာလည်းပဲမိဖို့ကြောင့်လေးတွေရှိတာလူတိုင်းလည်းချက်ကြပြုတ်ကြသို့တော်လည်းအိမ်တိုင်းမိဖို့ကြောင့်ရှိပေမဲ့လူတိုင်းချက်ပြုတ်စားပေမဲ့လို့နိုင်ငံတိုင်းမြို့တိုင်းမှာစားတောက်ဆိုင်ကြီးတွေကဟိမ့်နေအောင်ရှိဘာဖြစ်လို့လဲလျာနဲ့ချမ်းသာမှုကိုရှားနေကြလို့ပဲ
လျာနဲ့ချမ်းသာမှုကိုရှာကြတာလျာမှုနဲ့ချမ်းသာမှုကိုရှားနေသမျှကာလပတ်လုံးလောကမှာအမတန်ကြီးမားတဲ့စားသောက်ဆိုင်ကြီးတွေပေါ်ထွန်းနေအောင်မှာပဲလူတွေရဲ့အရသာပေါ်မှာမမောတွေ့တာမှုဖြင့်ချမ်းသာဒုက္ခကိုရှာတဲ့ကိစ္စဘယ်တော့မှအပိတတ်မှာမဟုတ်ဘူးမြန်မာလူမျိုးတွေကမြန်မာထမင်းဟင်းစားရတာကြားလာတဲ့အခါကျတော့ကိုရီးယားချက်ကလေးတို့အရသာရှာကြတယ်နော် Chinese cuisine တရုတ်လက်ရာကိုရီးယား cuisine ကိုရီးယားလက်ရာအိန္ဒိယ cuisine နော်အိန္ဒိယလက်ရာအမျိုးမျိုးနဲ့စားတောက်ဖွယ်အမျိုးမျိုးတွေကိုမှာယူစားတောက်ပြီးတော့နေကြတာတဲ့ဒါလူတွေခံစားလို့ရတဲ့ချမ်းသာဒုက္ခတွေပဲကောင်းမွန်လာတဲ့ရတာတွေကိုခံစားရင်လူတွေဟာချမ်းသာဒုက္ခပျော်ရွှင်မှုကိုရရှိနေကြတယ်နောက်တစ်ခုကတော့အထီးအတွေ့လို့ဆိုတဲ့ဖုဒ္ဓဘာအာယုန်နဲ့ပျော်ရွှင်ချမ်းမြေ့မှုကိုရှာကြတယ်ဒါကြောင့်မို့လို့လူတွေဝတ်စားဆင်ရင်တဲ့အဝတ်တွေဟာလည်းအမျိုးမျိုးအထီးအတွေ့ကောင်းတဲ့အဝတ်တွေအမတန်ခမ်းနားတဲ့ဆိုပါကြီးတွေနဲ့အိပ်ရာတွေအလွန်ခမ်းနားတဲ့ဆက်တီကြီးတွေထိုင်လိုက်ရင်အိဆက်သွားတဲ့ဆက်တီကြီးတွေလူတွေမှာဒါတွေဟာချမ်းသာဒုက္ခဒီချမ်းသာဒုက္ခတွေကိုမိမိတို့အတိုင်းအတာအလိုက်ခံစားနေကြတယ်အဲ့ဒီချမ်းသာခံစားတာတွေဟာတကယ်စဉ်းစားကြည့်ပဲဆိုလို့ရှိရင်အစဉ်အတန်းအနှိမ့်အမြင့်အလိုက်ထူးခြားမှုရှိပါတယ်ရှိတော့လေဒီချမ်းသာဒုက္ခတွေဟာသူ့တန်ရာသူ့ဘဝနဲ့သူဟာချမ်းသာဒုက္ခရနေကြတာလူတွေသာဒီလိုချမ်းသာဒုက္ခကိုရတာမဟုတ်ဘူးတိရစ္ဆာန်တွေလည်းရနေတာပဲဒီချမ်းသာဒုက္ခမိမိတို့မျက်စိအောက်မှာရှိတဲ့ကြောင်ကလေးတွေခွေးကလေးတွေလည်းပဲဟောဒီကာမဒုက္ခဆိုတာသူတို့အထိုက်လျောက်ရှိတာထိုက်လျောက်ရှိတယ်တရဝတိုင်းဟာကာမဂုဏ်အာယုန်လို့ဆိုတဲ့ချမ်းသာဒုက္ခတွေရဖို့ရာအတွက်ပတာထ၅ပါးမျက်စိနားနာလျှာကိုယ်လို့ဆိုတဲ့ပတာထ၅ပါးမှာထိတွေ့လာတဲ့ကာမဂုဏ်အာယုန်တွေနဲ့ပတ်သက်ပြီးပျော်ရွှင်ချမ်းမြေ့မှုကိုရနေကြတာကြီးပဲတဲ့အကုန်လုံးသူ့အတိုင်းအတာနဲ့သူရနေတာလူတွေမှာလည်းအစဉ်တန်းရှိသလိုတိရစ္ဆာန်တွေမှာလည်းသူ့အစဉ်နဲ့သူရရှိနေကြတိရစ္ဆာန်လေးတွေရတဲ့ချမ်းသာဒုက္ခထိုတိရစ္ဆာန်လေးတွေကလူတွေရတဲ့ချမ်းသာဒုက္ခလဲမလားဆိုလဲမှာမဟုတ်ဘူးသူ့ဟာလေးနဲ့သူတော့သဘောကျတယ်ဒါကြောင့်မို့လို့ပြာပုံထဲမှာအိတ်နေကြခွေးကလေးကိုအိမ်မော်တင်ပြီးတော့တိတ်ပေမဲ့အိတ်ချင်မှအိတ်မှာပြာပုံလေးကိုသဘောကျဘာဖြစ်လို့သူလည်းသူချမ်းသာသူခံစားနေတာအလုံးဟာသူကြိုက်တဲ့အစာတိရစ္ဆာန်တွေလည်းတိရစ္ဆာန်တွေကြိုက်တဲ့အစာအာဟာရနဲ့သူဟာသူခြေနှပ်ပြီးတော့နေကြတယ်ဒါကြောင့်မို့ဓမ္မစကြာမှာမြတ်စွာဘုရားကဟောထားတယ်မို့လားကာမဒုက္ခနဲ့ပတ်သက်လာလို့ရှိရင်ကာမေတုကာမဒုက္ခလိကနုယောကောဟိနောတကယ်တော့ဒီချမ်းသာဒုက္ခဟာလူတွေခံစားလို့ရတဲ့ချမ်းသာဒုက္ခတွေမှာအညံ့ဆုံးပဲဘာဖြစ်လို့ညံ့ဆုံးလဲဆိုရင်တိရစ္ဆာန်တွေရတဲ့ချမ်းသာဒုက္ခနဲ့ဘာမှမထူးတိရစ္ဆာန်တွေကလည်းမျက်စိနဲ့မြင်ပြီးတော့ကျေနပ်တာပဲနားကကြားပြီးတော့လည်းကျေနပ်မှုရတာပဲနှာခေါင်းနဲ့ရှူပြီးတော့ကျေနပ်မှုရတာပဲဘာမှမထူးဘူးလောကီဘုံသားကာမတ္တဝါတွေရရှိတဲ့ချမ်းသာဒုက္ခမျက်စိနားနာလျှာကိုယ်လို့ဆိုတဲ့ပတာရ၅ယုတ်နဲ့ပတာရ၅ခုနဲ့ထိတွေ့ခံစားရတဲ့ချမ်းသာဒုက္ခတွေကြီးဆိုလို့ဒီချမ်းသာဒုက္ခတွေဟာအထင်ကြီးစရာတစ်ခုမှမရှိပါဘူးတဲ့အဝတ္တမအညံ့ဆုံးသောချမ်းသာဒုက္ခ
ဘုန်းကြီးတို့တွေဟောဒီကာမဒုက္ခဆိုတာလူဘုံရောက်လာလို့ရှိရင်လူတိုင်းဟာကာမဒုက္ခဆိုတာရရှိနေကြတယ်ကိုယ်အိယာလေးပေါ်မှာကိုယ်အိပ်ဆက်ပြီးတော့နေရတယ်ကာမဒုက္ခပဲကိုယ်ကြိုက်တဲ့ထမင်းဟင်းလေးစားနေရတယ်စိတ်ချမ်းသာတယ်ကာမဒုက္ခပဲကိုယ်ကြိုက်တဲ့သချင်းလေးအတန်လေးနားထောင်နေရတယ်ချမ်းသာတယ်ပျော်ရွှင်တယ်ကာမဒုက္ခပဲကိုယ်ကြိုက်တဲ့အနံ့ကလေးနမ်းရှူနေရတယ်ပျော်ရွှင်တယ်ချမ်းမြေ့တယ်ကာမဒုက္ခပဲမျက်စိကနေကိုမြင်နေတာလေးမြင်နေရလို့ရှိရင်စိတ်ထဲမှာချမ်းသာတယ်ကာမဒုက္ခပဲနားတဲ့ကตายရတဲ့အတန်လေးတွေနားထောင်ပြီးတော့စိတ်ထဲမှာကြည်နူးမှုရနေတယ်ဒါတွေလည်းကာမဒုက္ခပဲမျက်စိကမြင်သမျှအာယုံနားကကြားသမျှအတန်နှာခေါင်းကနမ်းရှူရသမျှနှစ်သက်စရာအနတ်လျှာနဲ့ထိတွေ့ပြီးခံစားရတဲ့အရာသာခန္ဓာကိုယ်နဲ့ထိတွေ့ပြီးရရှိရတဲ့ခံစားရတဲ့အရာသာအဲ့ဒီအရာသာတွေမှန်သမျှဟာဒါကာမဒုက္ခပဲအဲ့ဒါကြောင့်ဖြစ်ပေါ်လာတဲ့ပီတိသောမနတရင်ထဲမှာကြည်နူးမှုနဲ့ဝမ်းသာမှုဟာဒါကာမဒုက္ခလို့ဒီလိုခေါ်တယ်အဲ့ဒီကာမဒုက္ခကိုသာလျှင်ဘုန်းကြီးတို့တွေသိတယ်ဒီတဲ့အစင်မြင့်တဲ့ဒုက္ခဆိုတာမသိဘူးမသိတော့ဒီချမ်းသာဟာအကောင်းဆုံးချမ်းသာလို့ထင်ဒီတဲ့ချမ်းသာတာဟာတွေ့လည်းမတွေ့ဘူးမြင်လည်းမမြင်ဘူးကြားလည်းမကြားဘူးကိုယ်တိုင်လည်းမခံစားဘူးဆိုတော့ဒီချမ်းသာတဲ့ကောင်းတဲ့ချမ်းသာမရှိဘူးလို့ယူဆကြမှာပဲလောကမှာရှိတဲ့လူတွေဟာဟောဒီကာမဒုက္ခထဲမှာပဲနစ်မြုပ်ပြီးတော့နေကြတယ်အဲ့ဒီကာမဒုက္ခမြတ်စွာဘုရားကထောက်ပြတယ်ဟိနောအောက်တန်းကြတယ်အစင်းစစ်ကြည့်လိုက်မယ်ဆိုရင်ဆိုပါစို့တရိစ္ဆာန်နေချမ်းသာဒုက္ခတဲ့လူချမ်းသာကသာလွန်တယ်လူချမ်းသာတဲ့နတ်ချမ်းသာကသာလွန်တယ်အဲ့ဒါလို့ချမ်းသာဒုက္ခတစ်ခုနဲ့တစ်ခုသာလွန်နေတော့လည်းပဲနော်တရိစ္ဆာန်ကလည်းသူချမ်းသာလေးနဲ့သူကျေနပ်နေတာပဲလူတွေကလည်းသူချမ်းသာလေးနဲ့သူကျေနပ်နေတာပဲနတ်တွေကလည်းသူချမ်းသာလေးနဲ့သူကျေနပ်နေကြတယ်ဉာဏ်နဲ့ချမ်းသာဒုက္ခအထင်မကြီးကြဘူးဟိနောဂမ္မောပောထုစနိကောဂမ္မောဆိုတာလူသူအတိုင်းဝိုင်းနဲ့နေတဲ့မြို့တွေရွာတွေမှာအများစုနဲ့အိမ်တော်ရသားနဲ့နေကြတဲ့ပုဂ္ဂိုလ်တွေရဲ့ခံစားရတဲ့ချမ်းသာမျိုးပောထုစနိကောလူအများစုခံစားတဲ့ချမ်းသာဒုက္ခမျိုးအနတ္တိယောမြင့်မြတ်တဲ့ပုဂ္ဂိုလ်တွေခံစားတဲ့ဟာမျိုးမဟုတ်ဘူးတဲ့ဒါရင်လားလို့ဆိုတော့မကဘူးအနတ္ထတန်ဟိတောဒီကာမဂုဏ်အာယုံလို့ဆိုတဲ့ချမ်းသာဒုက္ခတွေပေါ်မှာမေ့မျောပြီးတော့နစ်မျောပြီးတော့နေမယ်ဆိုလို့ရှိရင်ထိုပုဂ္ဂိုလ်ဟာကာမဂုဏ်အာယုံတစ်ခုချမ်းသာဒုက္ခခံစားလို့သည်ဖြစ်ဖြစ်ဘာတွေလုပ်လဲကောင်းတာလည်းလုပ်တယ်မကောင်းတာလည်းလုပ်တယ်မကောင်းတာလုံးမိသွားလို့ရှိရင်ထိုမကောင်းတဲ့ကံရဲ့အကျိုးကိုခံစားရသည့်အတွက်ကြောင့်ဆင်းရဲတဲ့မှာနေမျောကြရပြန်တယ်ချမ်းသာတဲ့ခုအကြောင်းပြုပြီးတော့ကောင်းတာတွေကိုလုပ်တဲ့အခါမှာလည်းပဲဒီချမ်းသာတဲ့တာလွန်တဲ့ချမ်းသာကိုမတွေ့ဘူးဒီချမ်းသာတဲ့မှာပြန်ပြီးတော့နေမောနေတယ်တတ္တဝါတွေရဲ့ပုထုဇဉ်ပုဂ္ဂိုလ်တွေရဲ့ဘုံဘဝသိရှိနားလည်ကြတဲ့ချမ်းသာဒုက္ခဒီကာမဒုက္ခပဲဒီထဲကနေရှေ့ပြီးတော့တိုးတက်သွားအောင်ဒုက္ခတစ်မျိုးကိုရှာဖွေတွေ့ရှိခြင်းကမစွမ်းနိုင်ကြဘူးဒီထဲမှာပဲနစ်မျောနေကြတယ်ဒါပြောတာเนาะဒါဖြင့်ကာမဒုက္ခတဲ့ချမ်းသာဒုက္ခမျိုးရှိသလားလို့ဆိုတော့ရှိတယ်အဲ့ဒီချမ်းသာကဘာချမ်းသာလို့ခေါ်လဲဆိုရင်နိက္ခမ္မဒုက္ခတဲ့နိက္ခမ္မဒုက္ခဆိုတာမျက်စိနဲ့မြင်ပြီးတော့စိတ်ချမ်းသာမှုကိုယူတာလည်းမဟုတ်ဘူးနားနဲ့အသံကိုနားထောင်ပြီးတော့စိတ်ချမ်းသာမှုကိုရယူတာမဟုတ်ဘူးနှာခေါင်းနဲ့နမ်းရှူပြီးတော့စိတ်ချမ်းသာမှုကိုရတာမဟုတ်ဘူးလျှာနဲ့လျက်ပြီးတော့စိတ်ချမ်းသာမှုကိုရတာလည်းမဟုတ်ဘူး
ခန္ဓာကိုယ်နဲ့ထိတွေ့ပြီးတဲ့နောက်မှာစိတ်ချမ်းသာမှုကိုရတာလည်းမဟုတ်ဘူးတဲ့အဲ့ဒီကာမဂုဏ်အာယုန်လို့ဆိုတဲ့ဒီအာယုန်တွေဟာအပူအပင်တွေနဲ့ရောထွေးပြီးတော့နေတဲ့ချမ်းသာဒုက္ခတွေဖြစ်လို့အခုတခဏချမ်းသာရင်တော်ကြချမ်းသာခြင်းမှချမ်းသာတယ်ချမ်းသာဒုက္ခကလည်းအမတန်မှတူတောင်းတယ်ကာမဂုဏ်ချမ်းသာဆိုတာအမတန်မှတူတောင်းတယ်အဲ့ဒီကာမချမ်းသာတွေကိုဖယ်ရှားပြစ်လိုက်မှကာမချမ်းသာတွေနဲ့ဆက်ဆက်မှုမရှိဘဲနဲ့တရားဓမ္မကိုနှလုံးသွင်းပြီးတော့နေတဲ့ချမ်းသာမျိုးကြတော့နိက္ခမ္မဒုက္ခလို့ခေါ်တယ်ကာမဂုဏ်ချမ်းသာတွေကိုခွာရှောင်ပြီးတော့ရလာတဲ့ချမ်းသာအဲ့ဒီချမ်းသာမျိုးကဇန်ချမ်းသာတို့မက်ချမ်းသာတို့ဖို့ချမ်းသာတို့ဆိုတာနိက္ခမ္မဒုက္ခအဲ့ဒီနိက္ခမ္မဒုက္ခကိုပုထုဇဉ်ပုဂ္ဂိုလ်တွေအနေနဲ့သဘောကျလားလို့ဆိုတော့သဘောမကျဘူးအရိယသူတော်စင်တွေကအဲ့ဒါကိုချမ်းသာလို့သတ်မှတ်တယ်ပုထုဇဉ်တွေကဆင်းရဲတယ်လို့ထင်တယ်အထင်ချင်းအမြင်ချင်းအလုံးကိုကွာခြားတယ်ဟောတာမန်ပုဂ္ဂိုလ်တွေအနေနဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်ပြင်းစရာကြီးလို့အောင်းမေးမှာပဲတရားဓမ္မနှလုံးသွင်းပြီးတူတဲ့အေးဆေးဆေးတီတီငြိမ်ငြိမ်ထိုင်းနေတဲ့ပုဂ္ဂိုလ်ကြည့်လိုက်မယ်ဆိုရင်ကြံတဲ့ပုဂ္ဂိုလ်တွေကဒီလူငုတ်တုတ်ကြီးထိုင်ပြီးဘာတွေလုံအောင်ပြင်းစရာကြီးလို့ဒီလိုပဲထင်။ဘာဖြစ်လို့သူခံစားမှုတာကကာမဒုက္ခပဲခံစားမှုတာလေ။ဟိုလူကရလာတဲ့နိက္ခမဒုက္ခကြတော့အေးကာမဒုက္ခဆိုတာအလိုမကျစရာတွေအများကြီးရှိတယ်။အလိုမကျစရာတွေအများကြီးရှိတယ်။ဆိုပါစို့မျက်စိဖြင့်လှတာပတာကြည့်ပြီးတော့ချမ်းသာဒုက္ခကိုခံစားခြင်းနဲ့ဆိုရင်မျက်စိအောက်ကအလှအပပျောက်သွားတာနဲ့တပြိုင်နက်ဟောချမ်းသာဒုက္ခရှိပါအောင်မလားမရှိတော့ဘူးနားတဲ့ကနှစ်သက်ตาရပွဲအတန်ပျောက်သွားတာနဲ့တပြိုင်နက်ချမ်းသာဒုက္ခရှိနိုင်ပါအောင်မလားမရှိဘူးနှာခေါင်းကနမ်းရှူရတဲ့အနံ့ပျောက်သွားလို့ပြောင်းလဲသွားတာနဲ့တပြိုင်နက်ချမ်းသာဒုက္ခဆိုတာမရှိနိုင်ကြဘူးလျာကခံစားပြီးတော့ရတဲ့ချမ်းသာဒုက္ခဆိုတာလည်းပဲနော်တခဏမျှတာပဲဖြစ်တယ်ခန္ဓာကိုယ်နဲ့ထိတွေ့ပြီးရရှိတဲ့ချမ်းသာဒုက္ခဆိုတာလည်းတခဏမျှတာဖြစ်တယ်အဲ့ဒီချမ်းသာဒုက္ခတွေကိုရရှိခံစားလာတဲ့အချိန်ပိုင်းလေးကအမတ္တမတူထောင်းတယ်အမတ္တမတူထောင်းတယ်အမတ္တမတူထောင်းသည့်အတွက်ကြောင့်တခဏလေးချမ်းသာတာကိုသာဝရထင်ပြီးတော့ကာမဒုက္ခထဲမှာနေမျောနေကြတဲ့ပုဂ္ဂိုလ်တွေကအလွန်တရာမှများပါတယ်မြတ်စွာဘုရားကကာမဒုက္ခကိုဘယ်လိုဥပမာပေးထားတော့ဆိုမီလဒုက္ခမီလဆိုတာလူတွေစွန့်ပစ်လိုက်တဲ့မစင်အညစ်အကြေးကိုမီလလို့ခေါ်တယ်မီလဒုက္ခမစင်အညစ်အကြေးလူချမ်းသာမျိုးကြည့်လေလူတွေရဲ့မစင်အညစ်အကြေးကိုကြိုက်တတ်တဲ့ခွေးတရဝါတွေဆိုလို့ရှိရင်ဘလောက်ကောင်းတဲ့ထမင်းဟင်းကြွေကြွေမစင်အညစ်အကြေးမြင်လိုက်ရင်နည်းနည်းတော့နမ်းလိုက်ရအောင်မှချိန်တတ်တယ်အနတ်နံရလို့ရှိရင်ဟုတ်လားမစင်အညစ်အကြေးစားရတာပို့ပြီးတော့သူနှစ်သက်ချိန်တတ်တယ်ဒါကိုကြိုက်တာအကောင်းဆုံးဖြစ်နေကြတယ်ပေါ့ကာမဒုက္ခဆိုတာကိုကြိုက်တာကိုအကောင်းဆုံးဖြစ်နေကြတယ်ဒွင်းသည်ကြိုက်တဲ့လူကဒွင်းသည်ကောင်းတယ်မကြိုက်တဲ့လူကနန်းတယ်ဟောဒီလိုပဲကာမဒုက္ခဆိုတာတယောက်နဲ့တယောက်လည်းတူညီတာမဟုတ်ဘူးခံစားရတဲ့အချိန်လေးရလည်းအမတန်မှတူတောင်းတယ်ဒါကြောင့်မို့မြတ်စွာဘုရားကမီလဒုက္ခမစင်ပမာချမ်းသာမျိုးပါတဲ့ဒီချမ်းသာမျိုးတွေကအဲ့ဒီချမ်းသာမျိုးကိုသာခံစားမှုတဲ့ပုထုဇဉ်ပုဂ္ဂိုလ်တွေဟာနိက္ခမဒုက္ခလို့ဆိုတဲ့ဒီကာမဂုဏ်အာယုန်တွေကိုဖယ်ရှားပြစ်လိုက်လို့ဖြစ်ပေါ်လာတဲ့ချမ်းသာဒုက္ခမျိုးအိမ်မက်ထက်တောင်မက်လို့မရဘူးအရိယသူတော်စင်များကြတော့အစစ်မြင့်လာတဲ့ပုဂ္ဂိုလ်ကြတော့ကာမဒုက္ခဆိုတာပူလောင်မှုတွေနဲ့ဖြစ်နေတယ်ဒါကြောင့်မို့တကယ်ချမ်းသာတာမဟုတ်ဘူးတကယ်ချမ်းသာမှုဆိုတာဟာကာမဒုက္ခထဲမှာမရှိနိုင်ဘူးလို့ဟောနိက္ခမဒုက္ခကာမဂုဏ်အာယုန်ကထွက်ခွာလိုက်လို့ရလာတဲ့ချမ်းသာဒုက္ခအမတန်မှအေးချမ်းတယ်တည်ငြိမ်တယ်ငြိမ်သက်တယ်ပူပင်ခြင်းမရှိဘူး
နိက္ခမဒုက္ခရထားတဲ့ပုဂ္ဂိုလ်တရားဟာကာမဒုက္ခလို့မျက်စိအမြင်အောက်ကပျောက်သွားလို့အာယုံ၅ပါးတည်းကကိုယ့်ရဲ့ဒီပတ္တာရတွေအတွင်းကနေပျောက်သွားသည့်အတွက်ကြောင့်လဲပူလောင်ခြင်းဆိုတာမဖြစ်ဘူးပျောက်သွားတဲ့ဇရာလည်းအကြောင်းမရှိဘူးဒါကြောင့်မို့နိက္ခမဒုက္ခအမတန်မှချမ်းသာတဲ့ချမ်းသာဒုက္ခလို့ဒီလိုဟောတာเนาะနိက္ခမဒုက္ခမရဘူးဆိုလို့ရှိရင်တော့ကာမဒုက္ခကိုပဲအကောင်းဆုံးလို့ဒီလိုထင်ကြမယ်ပေါ့ကောင်းပြီနိက္ခမဒုက္ခတဲ့ချမ်းသာတဲ့ဒုက္ခတစ်ခုထပ်ပြီးတော့ပြောမယ်ဆိုလို့ရှိရင်ဥပတ္တမဒုက္ခငြိမ်းအေးတဲ့ချမ်းသာငြိမ်းအေးတဲ့ချမ်းသာဆိုတာတန်တိဒုက္ခနိဗ္ဗာန်မှာရှိတဲ့ချမ်းသာမျိုးနိဗ္ဗာန်ဆိုတာအပူပင်ကိလေသာတွေအလုံးချုပ်ငြိမ်းသွားလို့ပူတတ်တဲ့သဘာဝတရားတွေလည်းတစ်ခုမှမရှိဘူးပူစေတတ်တဲ့သဘာဝတရားတွေလည်းတစ်ခုမှမရှိဘူးရုပ်ဓမ္မနန္ဓမဆိုတာတွေပြောင်းလဲပြီးပျက်စီးတတ်တဲ့အရာတွေလည်းတစ်ခုမှမရှိဘူးသာဝရငြိမ်းနေတဲ့အငြိမ့်တတ်ကြီးများတာဖြစ်တယ်အဲ့ဒီအငြိမ့်တတ်ဆိုတာကြတော့သာဝရချမ်းသာတဲ့ချမ်းသာပုရုဇဉ်ပုဂ္ဂိုလ်တွေအနေနဲ့သာဝရအငြိမ့်တတ်လို့ဆိုတဲ့ဥပတ္တမဒုက္ခနားလည်ဖို့အမတန်မှခက်တယ်ဘာဖြစ်လို့တော့ကိုယ်မှအတွေ့အကြုံမရှိတာဒီချမ်းသာမျိုးကိုမခံစားဘူးဆိုပါစို့ဒူရင်ဒီမစားဘူးသေးတဲ့ပုဂ္ဂိုလ်တယောက်ကိုဒူရင်ဒီဟာဘယ်လိုရတာရှိတယ်လို့တယောက်ကပြောပြမယ်ဘယ်လိုကောင်းတာဒူရင်ဒီရတာဘယ်လိုကောင်းတယ်စသဖြင့်ပြောပြလို့ရှိရင်ဟိုတစ်ဖက်သားကကောင်းတယ်ဆိုတာတော့ तू မှတ်မိတယ်သို့တော်လဲဘယ်လိုကောင်းမှန်းကို तू ကခံစားကြည့်ဘူးချင်းမရှိသည့်အတွက်ကြောင့်ဘယ်လိုကောင်းတယ်ဆိုတာသူ့ထဲမှာ तू တွေးမိမှာမဟုတ်ဘူးဒီလိုပဲနိဗ္ဗာန်ချမ်းသာကိုကိုယ်တိုင်မခံစားရသေးတဲ့ပုဂ္ဂိုလ်တွေနိဗ္ဗာန်ချမ်းသာတယ်ဆိုတာဘယ်လိုခံစားကြည့်မှသိမှာမဟုတ်ဘူးကောင်းပြီဒီလိုကာမဒုက္ခနိက္ခမဒုက္ခဥပတ္တမဒုက္ခလို့ဆိုရဲချမ်းသာတွေဟာအကျဉ်းအဖြစ်ပြောမယ်ဆိုလို့ရှိရင်ဒီ၃မျိုးဟာအဆင့်ဆင့်တက်လာကာမဒုက္ခကိုဖယ်ရှားလိုက်တဲ့အခါမှာနိက္ခမဒုက္ခရတယ်နိက္ခမဒုက္ခရပြီးတဲ့အခါမှာဥပတ္တမဒုက္ခဆိုတာမျိုးကိုရနိုင်တယ်ဥပတ္တမဒုက္ခလို့ဆိုတဲ့အငြိမ့်တဲ့ချမ်းသာကတော့သာဝရချမ်းသာတဲ့ချမ်းသာမျိုးဖြစ်ပါတယ်လောကမှာဘုန်းကြီးတို့တွေပုထုဇဉ်တွေရနေတဲ့ကာမဒုက္ခသည်အလွန်တရာမှအဆင့်မရှိတဲ့ချမ်းသာဒုက္ခမျိုးသာဖြစ်တယ်တဲ့ဆိုတာကိုမြတ်စွာဘုရားကဒီတဲ့အဆင့်မြင့်တဲ့ချမ်းသာဒုက္ခတစ်ခုဘယ်လိုရအောင်လုပ်ရမလဲဆိုတာကိုဘဟုဝေဒနိယသုတ်တံမှာမြတ်စွာဘုရားဟောထားတာရှိတယ်ဘုန်းကြီးတို့တွေဒီတဲ့တာလွန်တဲ့ချမ်းသာဒုက္ခတွေရှိသေးတယ်ဆိုတာကိုသိအောင်ကြိုးစားရသိအောင်ကြိုးစားပြီးတော့လက်တွေ့ခံစားနိုင်အောင်ကြိုးစားဖို့လိုအပ်တယ်ကြိုးစားတဲ့နည်းလမ်းတွေကအကုန်ရှိတယ်ထိုနည်းလမ်းအတိုင်းမိမိတို့ကြိုးစားအားထုတ်မှသာလျှင်အဲ့ဒီချမ်းသာဒုက္ခမျိုးကိုကိုယ်တိုင်တွေ့ရှိမှဖြစ်တယ်ဒီလိုမှမဟုတ်ဘူးဆိုလို့ရှိရင်ဒီချမ်းသာဒုက္ခမျိုးဟာအပြောပဲကိုယ်တိုင်လည်းပဲတွေ့ရှိဖို့ဆိုတာမဖြစ်နိုင်ဘူးတဲ့ဒါကြောင့်မို့နိက္ခမဒုက္ခလို့ဆိုတဲ့ချမ်းသာတွေတဲကချမ်းသာတစ်ခုရဖို့ရအတွက်ဘာလုပ်ရမလဲနိက္ခမဒုက္ခဆိုတာပြောရင်ကာမဂုဏ်ချမ်းသာတွေနဲ့မဆက်ဆက်တဲ့ချမ်းသာမျိုးတစ်ခုပဲမျက်စိကမြင်ပြီးတော့ချမ်းသာတာမဟုတ်ဘူးနားကကြားပြီးတော့ချမ်းသာတာမဟုတ်ဘူးနှာခေါင်းဆိုတဲ့နှာခေါင်းနဲ့အနံ့ခံပြီးတော့ချမ်းသာတာမဟုတ်ဘူးလျှာနဲ့အရသာခံပြီးမှချမ်းသာတာမဟုတ်ဘူးခန္ဓာကိုယ်နဲ့ထိတွေ့ပြီးမှချမ်းသာတာမဟုတ်ဘူးစိတ်ကလေးတည်ငြိမ်အောင်လေ့ကျင့်ပြီးတော့တမာတိစွမ်းအားနဲ့စိတ်နဲ့အာယုန်နဲ့လေ့ကျင့်ပြီးတော့ရယူတဲ့ချမ်းသာဒုက္ခဟာဒီတဲ့အစပေါင်းမြောက်များစွာကောင်းမွန်တဲ့ချမ်းသာဒုက္ခတစ်ခုဖြစ်တယ်။ကဲအဲ့ဒီချမ်းသာဒုက္ခကိုရချင်ဘယ်လိုလေ့ကျင့်မလဲ။လောကလူတွေဟာနေ့စဉ်နဲ့မျှအလုပ်တွေလုပ်နေကြတာဟာကာမဒုက္ခခံစားဖို့ကြီးပဲလုပ်နေကြတာကြီးပဲ။ဒီချမ်းသာကနေထွက်သွားတဲ့ပုဂ္ဂိုလ်တယောက်မှမရှိဘူး။
ပစ္စည်းဥစ္စာချမ်းသာတဲ့ပုဂ္ဂိုလ်ကလည်းကောင်းတဲ့ကောင်းတာဝယ်ပြီးတော့သုံးမယ်ကောင်းတဲ့ကောင်းတဲ့အစားအစာဝယ်စားမယ်ကောင်းတဲ့ကောင်းတဲ့နော်အတန်တွေရတဲ့ဟုတ်လားဂီတတန်တွေနားထောင်မယ်ကောင်းတဲ့ကောင်းတာတွေမြင်ရအောင်လုပ်မယ်ဒါပဲရှိတယ်ဒီတဲ့ပို့ပြီးတော့ထွက်ပေါက်မရှာနိုင်ဘူးကောင်းပြီနိက္ခမဒုက္ခလို့ဆိုတဲ့အစစ်မြင့်တဲ့ချမ်းသာတစ်ခုကိုရှာကြည့်ကြရအောင်ဘယ်လိုနည်းနဲ့တွေ့နိုင်သလဲကာမဒုက္ခဆိုတာဒီဘက်ကန်းနဲ့အလားတရံတူတယ်ဟိုဘက်ကန်းရောက်ချင်တဲ့ပုဂ္ဂိုလ်ဒီဒီဘက်ကန်းကိုစွန့်ရတယ်ဒီဘက်ကန်းကိုမခွာဘဲနဲ့ဟိုဘက်ကန်းကိုဘယ်နည်းနဲ့မှမရောက်ဘူးဒါကြောင့်မို့နိက္ခမဒုက္ခလို့ဆိုတဲ့ချမ်းသာတွေတဲကချမ်းသာတစ်ခုကိုရဖို့ရအတွက်ဘုန်းကြီးတို့တွေဘာလို့ရမိမိစိတ်ကလေးကိုအာယုံနဲ့လေ့ကျင့်ရမယ်ကဲလေ့ကျင့်ပုံလေ့ကျင့်နည်းလေးကိုမှတ်ကြရအောင်အလွယ်ဆုံးလေ့ကျင့်စရာအာယုံလေးတွေကိုယ်အနီးနားမှာရှိတယ်ကိုယ်အနီးနားမှာရှိတယ်ကတိုင်းရှုတယ်လို့ခေါ်တာပေါ့အဲ့ဒီကတိုင်းတွေက10မျိုးရှိတဲ့ထဲမှာလွယ်ကူတဲ့ကတိုင်းကလေးတွေတခုပြောရမယ်ဆိုလို့ရှိရင်အညိုရောင်ကတိုင်းနော်အညိုကိုအင်္ဂလိပ်လို blue လို့ပြန်တော့ဒီအပြာရောင်ကတိုင်းလို့လည်းဆိုနိုင်တယ်နီလပိတအဝါရောင်ကတိုင်းလောဟိတအနီရောင်ကတိုင်းဩရတအဖြူရောင်ကတိုင်းကောင်းပြီအဖြူရောင်ပေါ်မှာဘယ်လိုလေ့ကျင့်မလဲလို့ဆိုလို့ရှိရင်အဖြူရောင်ပေါ်မှာကတိုင်းရှုမယ်ဆိုလို့ရှိရင်ကိုယ့်ရဲ့စိတ်တည်ငြိမ်မှုစိတ်တည်ငြိမ်မှုအားနည်းတာမနည်းတာသို့မဟုတ်အတွေးလွန်တာရှိမရှိအဲ့ဒါနဲ့ညှိပြီးတဲ့အခါကျတော့မကြီးလွန်မသေးလွန်ကတိုင်းဝန်းလေးတစ်ခုကိုဖန်တီးရမယ်ဖွေးဖြူနေတဲ့စက္ကူလေးတစ်ခုကိုဝိုင်းဆက်နေအောင်ကြိုက်ပြီးတော့ကိုယ်ရှိမှာနော်စက္ကူဖြူလေးကိုအဝိုင်းလေးကြိုက်ပြီးတဲ့အခါကျတော့ကိုယ်ရှိမှာအလွယ်တကူကြည့်လို့ရမယ့်နေရာလေးမှာထားရမယ်နောက်ခံကအဲ့ဒီအဖြူရောင်လေးပေါ်ပြီးတော့ထင်းလာအောင်အပြာနောက်ခံပဲဖြစ်စေအစိမ်းနောက်ခံပဲဖြစ်စေအနီနောက်ခံပဲဖြစ်စေနိုင်ခံလေးတစ်ခုထားအဲ့ဒီပေါ်မှာအဖြူဝိုင်းကလေးတင်ထားပြီးတဲ့အခါကျတော့မျက်စိဖွင့်ပြီးတော့ကိုယ်နဲ့မလှမ်းမကမ်းရှိကလေးမှာမျက်ချထားပြီးတော့မျက်စိဖွင့်မျက်စိကိုမေးမေးလေးလည်းမထားရဘူးပြူးပြူးကြီးလည်းမထားရဘူးပဂတိကြီးတဲ့အနေထားလေးတိုင်ကိုမျက်စိအနေထားပုံမှန်လေးတိုင်ထားပြီးတော့အဲ့ဒီအဖြူရောင်လေးကိုစိုက်ကြည့်မယ်စိုက်ကြည့်ပြီးတဲ့အခါမှာကိုယ်စိတ်ထဲကနေပြီးတော့အဖြူဆိုတာလေးကိုစိတ်ထဲမှာထပ်တလဲလဲအဖြူနဲ့ကာလာလေးပေါ်မှာစိတ်ရောက်နေဖို့အမြဲတမ်းလိုတယ်ဒါအဖြူရောင်လို့စိတ်ထဲမှာမှတ်နေရမယ်ပေါ့အဲ့ဒါဩရတကတိုင်းရှုတယ်လို့ခေါ်တယ်ပေါ့နော်အဲ့လိုအဖြူနဲ့စိတ်ပြီးတော့စိုက်ပြီးတော့ကြည့်နေပြီလူတိုင်းဒါလေ့ကျင့်လို့ရတာပဲမျက်စိနဲ့အာယုံနဲ့စိုက်ပြီးတော့လေ့ကျင့်တယ်တဏှာကြီးလောက်လေ့ကျင့်လိုက်မယ်သို့မဟုတ်နိုင်ဝက်လောက်လေ့ကျင့်လိုက်တယ်ဆိုလို့ရှိရင်မျက်စိထဲမှာအဲ့ဒီအဖြူဝိုင်းလေးဟာမျက်စိထဲမှာဆွဲသွားပြီဆိုလို့ရှိရင်မျက်လုံးလေးကိုမှိတ်ကြည့်လိုက်မျက်လုံးလေးကိုမှိတ်ထားလိုက်လဲဟောဒီမျက်စိထဲမှာလိုပဲစိတ်ထဲမှာအဖြူရောင်လေးကပေါ်နေတယ်စိတ်ထဲမှာပေါ်လာတဲ့အဖြူရောင်လေးကိုဥက္ကဟနမိတ်လို့ခေါ်တယ်စိတ်ထဲကမှတ်ထားလိုက်ပြီအဲ့ဒီအဖြူရောင်လေးကိုဥက္ကဟနမိတ်ဆိုတာစိတ်ကမှတ်ယူထားလိုက်တာခုနတုန်းကမျက်စိဖွင့်ကြည့်ပြီးတော့လေ့ကျင့်နေတာကပရိကမ္မနမိတ်လို့ခေါ်တယ်စတင်ပြီးတော့အလုတ်လုပ်နေတာစတင်ပြီးတော့အလုတ်လုပ်နေတဲ့အာယုန်နမိတ်ကလေးကိုစိတ်နဲ့မှတ်နေတာမှတ်မိသွားပြီဆိုရင်ဥက္ကဟနမိတ်လို့ခေါ်တယ်အဲ့ဒီဥက္ကဟနမိတ်ပေါ်မှာဆက်လက်ပြီးတော့တည်ငြိမ်နဲ့ဆက်ပြီးတော့ကြိုးစားသွားမယ်ဆိုလို့ရှိရင်အဲ့ဒီအဖြူရောင်လေးဟာတာမန်အနေထားတယ်မကတော့ပဲနဲ့ဖိတ်တောက်လာတဲ့ဖြူဆွတ်အယောင်လေးအဖြစ်ပြောင်းလဲပြီးတော့လာလိမ့်မယ်စိတ်ထဲမှာ
အဲ့ဒီဖြူဆွတ်ဆွတ်အယောင်ကလေးပြောင်းလဲလာပြီဆိုတာနဲ့တပြိုင်နက်ဒီပုဂ္ဂိုလ်ရဲ့စိတ်တွေဟာလည်းပဲအမတန်ငြိမ်းလာပြီဒီအဖြူရောင်လေးကလွဲလို့သူ့စိတ်လေးကအဖြူရောင်လေးကနေတခြားအာယုံကိုအဖြူရောင်လေးကလွဲပြီးတခြားအာယုံကိုစိတ်ထဲမှာမရောက်တော့ဘူးစိတ်ထဲမှာဟောဒီအဖြူရောင်လေးပေါ်မှာကိုယ်စိတ်လေးကငြိမ်ကြသွားတယ်အဲ့ဒီဖြူဖွေးဝင်းလက်လာတဲ့ဒီအာယုံလေးဟာပฏิဘာကနမိတ်လို့ခေါ်တယ်အဲ့ဒီပฏิဘာကနမိတ်လေးပေါ်မှာဆက်လက်ပြီးတော့လေ့ကျင့်လိုက်ပြီဆိုလို့ရှိရင်ကျန်တာတွေအလုံးကိုမေ့သွားပြီးတော့သူ့စိတ်လေးဟာအဖြူရောင်လေးကနေခွာမရတော့ဘူးစိတ်ကလေးကအဖြူရောင်လေးပေါ်မှာငြိမ်ကြသွားတယ်တဏှာကြီးလုံးလုံးနေမယ်နှစ်နာရီထိုင်ရင်နှစ်နာရီလုံးလုံးစိတ်ကလေးငြိမ်နေမယ်ကဲအဲ့ဒီချမ်းသာလေးတင်တာမန်ကြည့်အောင်အခုလိုစိတ်ကလေးဟာအဖြူရောင်လေးကနေပြီးတော့အဖြူအာယုံလေးနဲ့တင်မဲ့စိတ်ကလေးဟာငြိမ်နေပြီဆိုလို့ရှိရင်ခုနကမျက်စိနဲ့လှတာပါတာကြည့်ပြီးတော့ရတဲ့ချမ်းသာဒုက္ခဆိုတာနဲ့လည်းမတူဘူးနားကตายရတဲ့အတန်တွေကိုနားထောင်ပြီးရတဲ့ချမ်းသာဒုက္ခနဲ့လည်းမတူဘူးနှာခေါင်းကနမ်းရှူပြီးရတဲ့ချမ်းသာဒုက္ခတွေနဲ့လည်းမတူဘူးလျှာကစားတော့ပြီးရတဲ့ချမ်းသာဒုက္ခတွေနဲ့လည်းမတူဘူးခန္ဓာကိုယ်ကထိတွေ့ပြီးမှရတဲ့ချမ်းသာဒုက္ခတွေနဲ့လည်းမတူဘူးတဲ့အမတန်ငြိမ်းချမ်းတဲ့ဟောဒီအာယုံကတိုင်းနမိတ်ကလေးပေါ်မှာတမာတိစွမ်းအားလေးတွေတည်ငြိမ်ပြီးတော့ကြာလာလိမ့်မယ်အဲ့လိုကြာလာတဲ့အခါမှာလူစိတ်မှာဘာဖြစ်နေလဲဆိုရင်ကိုယ်စိတ်ထဲမှာပြောရမယ်ဆိုရင်ထမင်းမေ့ဟင်းမေ့ပေါ့အဲ့ဒီချိန်နော်ဒီအဖြူအာယုံလေးကိုစိတ်ကလေးတွေးတောနေတဲ့တဘာဝတရားလေးရဲ့ထိုအဖြူအာယုံလေးပေါ်မှာစိတ်ကူးနေတဲ့တဘာဝတရားလေးရဲ့ထိုအဖြူအာယုံလေးပေါ်မှာကျင့်တတ်နှစ်ချိုက်နေတဲ့ပီတိကလေးရဲ့စိတ်ထဲမှာအမတန်မှငြိမ်းချမ်းနေတဲ့ဒုက္ခလေးရဲ့တည်ငြိမ်နေတဲ့တမာတိလေးရဲ့ဟောဒီ၅မျိုးပဲရှိတယ်အဲ့ချိန်အဲ့ဒီ၅မျိုးဟာစုပေါင်းပြီးတော့စွမ်းဆောင်လိုက်ပြီးဆိုလိုက်တာနဲ့တပြိုင်နက်ဒါကိုပြောတာဇံလို့ဆိုတာအဲ့ဒါကိုခေါ်တာဇာနာဆိုတာရဲ့အဓိပ္ပာယ်ကလူတွေကဇံဆိုလို့ရှိရင်ကောင်းကင်ပြန်တယ်လို့အောင်းမေးနေတာမဟုတ်ဘူးဒီအဖြူရောင်လေးပေါ်မှာစိတ်ကစိုက်ပြီးတော့ရှုမှတ်နေတာလေးကိုဒါဇံလို့ခေါ်တယ်စိတ်ကလေးကတခြားရောက်မသွားတော့ဘူးခွာလို့မရတော့ဘူးဒီအဖြူရောင်လေးပေါ်မှာအလုံးလုံးနေတယ်အလုံးလုံးတဲ့သဘောလေးတွေကဘာတော့စိတ်ကလေးနဲ့အာယုံနဲ့တွေးပေးနေတာရဲ့စိတ်ကလေးကဒီအာယုံပေါ်မှာတွေးကြံစီနေတာရဲ့ဒီအာယုံလေးနဲ့နှစ်ချိုက်နေတာရဲ့ကျေနပ်နေတာရဲ့တည်ငြိမ်နေတာရဲ့ဒီသဘာဝ၅မျိုးပဲအဲ့ဒီချိန်မှာဖြစ်တယ်အဲ့ဒီသဘာဝ၅မျိုးရင့်တန်လာတာကိုတပြိုင်နက်လုံနေတာကိုဒါဇာနာလို့ခေါ်တယ်ဇာနာကဲအဲ့ဒီဇာနာဆိုတဲ့အဆင့်ရောက်လာတဲ့အခါမှာဘာတွေကင်းသွားတော့ဆိုလို့ရှိရင်မြတ်စွာဘုရားကဟောထားတယ်ဝိဝိစေဝကာမေဟိဝိဝိစအကုတလေဟိစိတ်ကလေးအဲ့ဒီအဖြူရောင်အာယုံလေးပေါ်မှာထားနိုင်ပြီဆိုလို့ရှိရင်တဲ့ခုနကပြောတဲ့ကာမတုခပေါ်မှာကျဉ်းနှံ့နေတဲ့အတွေးတွေတခုမှမရှိတော့ကာမအာယုံပတာရ၅ယုတ်အာရ၅မျိုးနဲ့ထိတွေ့ပြီးခံစားရတဲ့ကာမအတွေးတွေတခုမှမရှိတော့ဘူးခံစားခြင်းတဲ့စိတ်တွေတခုမှမရှိတော့ဘူးအဲ့ဒီချိန်မှာချုပ်ငြိမ်းသွားဝိဝိစာအကုသလေဟိတံမေဟိကျန်တဲ့အကုသိုလ်တရားတွေလည်းအဲ့ဒီချိန်မှာငြိမ်းကြသွားစိတ်ထဲမှာပူပန်တာတို့တောကဖြစ်တာတို့ဘာတစ်ခုမှမရှိတော့ငြိမ်းသွားပြီးတော့ဘာဖြစ်လဲဝိဝေကသသဝိတကံသဝိစာရံအတွေးလေးနဲ့စိတ်ကူးမှုလေးဟောဒီအာယုံလေးပေါ်မှာတွေးနေတာရဲ့စိတ်ကူးနေတာရဲ့ဒီနှစ်ခုသဝိတကံသဝိစာရံဝိဝေကဇံပိတိဒုက္ခံကာမဂုဏ်အာယုန်နေငြိမ်ကြသွားလို့ဖြစ်ပေါ်လာတဲ့တမာတိချမ်းသာလေးဝိဝေကဇပိတိဒုက္ခကျင့်တတ်နေတာရဲ့နှစ်ချိုက်နေတာရဲ့အဲ့ဒီသဘာဝလေးနှစ်ခုဖြစ်ပြီးတော့စိတ်ကလေးဟာဒီအာယုန်လေးနဲ့ပျော်မွေ့ပြီးတော့ချမ်းသာနေတဲ့ချမ်းသာကိုပထမဇန်ချမ်းသာလို့ခေါ်ပါတယ်
အဲ့ဒီပထမချမ်းချမ်းသာဒီခုနကကာမချမ်းသာနဲ့စာလိုက်ရင်အလွန်မြင့်မားတဲ့ချမ်းသာတစ်ခုဖြစ်သွားတယ်။ဟောဒီချမ်းသာဒုက္ခကခုနကဆိုပါစို့တခြင်းနားထောင်မယ်ဘယ်နှနာရီနားထောင်လို့ရမျက်စိကကိုကြည့်ကျင်တာတွေကြည့်တယ်ဘယ်နှနာရီကြည့်နိုင်လဲအကန့်အသတ်တွေရှိတယ်။လျှာကကောင်းတာတွေစားတယ်ဘယ်နှခါစားနိုင်မလဲနော်တနေ့ကုန်မစားနိုင်ဘူးဤလာတယ်ဘယ်ရာပဲဖြစ်ဖြစ်တာမန်ကာမချမ်းသာတွေဟာစားပြီးလို့ရှိရင်ဝါလာလို့ရှိရင်မကောင်းတော့တာကြီးပဲအကုန်လုံးနေ့စဉ်နဲ့အမျှဝက်သားကြိုက်တဲ့လူဝက်သားကြီးချက်ကျွေးကြည့်နောက်ဝက်တောင်ကြည့်ကြမှာမဟုတ်တော့နော်အဲ့ဒီကြတော့ကြည့်လေအနောက်နိုင်ငံရောက်နေတဲ့ဗမာလူမျိုးတွေဘာတန်းတာရမြအောင်းမေးနေတယ်ချင်မောင်ဟင်းဟုတ်လားသူတို့စီမှာမရှိတော့ချင်မောင်ရွက်ကလေးပါလေးများရှိရင်ပေးစမ်းပါဆိုတာတော့ကာမဂုဏ်အာယုံချမ်းသာဆိုတာအဲ့ဒါမျိုးတွေပဲကြာလို့ရှိရင်ဤလာတာဟောခုနကပြောရတဲ့ဇန်ချမ်းသာကတော့ဘယ်တော့မှဤသွားတာမရှိဘူးတဲ့တင့်တိမ်အာရမှုဆိုတာမရှိဘူးချမ်းသာဒုက္ခရနိုင်တယ်တခါတော့ကဒီချမ်းသာဒုက္ခကိုနားမလည်ဘူးဆိုလို့ရှိရင်နော်ကာမချမ်းသာကိုအကောင်းဆုံးလို့ခေါ်ကာမဒုက္ခကိုအကောင်းဆုံးလို့ထင်ကြတယ်တခါတော့ကနိခန္ဓာတွေဒီကနေ့ခေတ်အိန္ဒိယနိုင်ငံမှာဂျိန်းလို့ခေါ်တယ်ဂျိန်းဘုန်းကြီးတွေဒီကနေ့ခေတ်မှာလည်းရှိတာသူတို့က naked အဲ့ဒီဂျိန်းဘုန်းကြီးတွေနဲ့မြတ်စွာဘုရားနဲ့တွေ့ဆုံပြီးတော့စကားပြောကြအဲ့ဒီလိုစကားပြောတဲ့အခါမှာဂျိန်းဘုန်းကြီးတွေကသူတို့ကပင်ပင်ပန်းပန်းနဲ့ခက်ခက်ရင်ရင်အကျင့်နေခြင်းမှချမ်းသာကိုရတယ်လို့သူတို့ကယူဆတယ်သူတို့ပြောတဲ့စကားလေးကဒုက္ခတနန္တရံဒုက္ခံချမ်းသာဆိုတာတဲ့ဒုက္ခနဲ့ရင်းမှရတယ် no pain no gain ဆိုတာမျိုးပေါ့နော် no pain no gain အနာခံမှအသာဆန်ရတယ်ဆိုတဲ့ဘောမျိုးဒုက္ခခံမှချမ်းသာကိုရနိုင်တယ်လို့ဒီလိုပြောပြီးတော့မြတ်စွာဘုရားကိုသူတို့ကဘယ်လိုပြောတော့ဆိုအရှင်ဂေါရမနဲ့ဗိမိသာရမင်းကြီးနဲ့နှိုင်းရှင်ကြည့်ရင်ဗိမိသာရမင်းကြီးကအရှင်ဂေါရမတဲ့ပိုချမ်းသာတယ်တဲ့သူတို့ကအဲ့လိုပြောတယ်မြတ်စွာဘုရားရတဲ့ချမ်းသာနဲ့ဗိမိသာရမင်းကြီးရဲ့ချမ်းသာကပိုချမ်းသာတယ်ပေါ့ဆိုတော့မြတ်စွာဘုရားကအေးမင်းတို့ဒီစကားအမှတ်တမဲ့ပြောလိုက်တာနဲ့တူတယ်ငါမေးမယ်တဲ့ဗိမိသာရမင်းကြီးဟာတဲ့မလုံမရှက်နဲ့သူ9ရက်တိတိတနေရာထဲမှာထိုင်းနေနိုင်လားတဲ့လုံးဝမရွှေ့မပြောင်းမလုံမလက်နဲ့တနေရာထဲမှာသူထိုင်းနေနိုင်လားဆိုမနေနိုင်ဘူး9ရက်မပြောနဲ့နော်9ရက်မပြောနဲ့9နာရီတောင်မထိုင်နိုင်ဘူး9နာရီမပြောနဲ့9မိနစ်တောင်ခက်ခဲတယ်မလုံမရှက်ထိုင်းနေဘူးဆိုတာမြတ်စွာဘုရားကပြောတယ်အေးငါကတမာရီစွမ်းအားနဲ့မလှုပ်မရှက်9ရက်လဲထိုင်နိုင်တယ်ဒီတယ်လဲပို့ပြီးတော့ထိုင်နိုင်တယ်လုံးဝလှုပ်ရှားမှုမပြုဘဲနဲ့အဲ့တော့ဘယ်သူကပို့ချမ်းသာတာလဲနော်မြတ်စွာဘုရားရဲ့ချမ်းသာမှုကဆင်းရဲဒုက္ခမလာလို့ထိုင်လို့ရတာပေါ့ဆင်းရဲဒုက္ခလုံးဝမလာဘူးကာယိကဒုက္ခညောင်းတာညာတာကြိုက်တာခဲတာဆိုတာလုံးဝမရှိစေတသိကဒုက္ခစိတ်ထဲကစိတ်မပါလို့ပြင်းရညင်းငွေလာတာမျိုးဆိုတာမရှိကာမချမ်းသာဆိုတာပြင်းရညင်းငွေလာတတ်တယ်ပြင်းရညင်းငွေမှုတွေရှိတယ်ဟောအခုပြောတဲ့နိက္ခမဒုက္ခလေ့ကျင့်ပြီးတော့ရယူလိုက်ပြီဆိုရင်ပြင်းရညင်းငွေသွားတာဘယ်တော့မှမရှိဘူးဒါကြောင့်မို့ပထမဇန်ချမ်းသာကိုဝိဝေကဇပိတိဒုက္ခတဲ့ကာမဂုဏ်အာယုန်တွေစိတ်ငြိမ်သွားသည့်အတွက်ကြောင့်ကာမဂုဏ်အာယုန်တွေကိုစွန့်လွတ်လိုက်လို့ရရှိလာတဲ့ချမ်းသာဒုက္ခမျိုးပါဒီလိုပြောတာနော်အဲ့ဒီချမ်းသာဒုက္ခကကာမဒုက္ခတဲ့အစပေါင်းများစွာမြတ်တယ်ဒါဖြင့်ဘုန်းကြီးတို့တွေကထင်ကောင်းထင်လိုက်ပဲဒီပထမဇန်ချမ်းသာဆိုတာအကောင်းဆုံးပဲလို့ဒီလိုထင်ကောင်းထင်လိုက်မဟုတ်သေးဘူးတဲ့သူ့တဲ့ကောင်းတာရှိသေးတယ်အကောင်းတွေကိုရွေးချယ်ရအကောင်းဆုံးချမ်းသာကိုရွေးမယ်ဆိုပထမဇန်ချမ်းသာမှာမကောင်းတာတွေကဘာရှိတုံးဆိုခုနဒီအာယုံလေးပေါ်မှာတွေးနေတာစိတ်ကူးနေတာကမကောင်းဘူးလှုပ်ရှားမှုကြီးတစ်ခုပဲစိတ်ရဲ့လှုပ်ရှားမှုလေးတစ်ခုပဲ
ဒီအာယုံလေးပေါ်မှာတွေးတောနေတာကြံစည်နေတာအဖြူလို့တွေးနေတာအဖြူလို့စိတ်ထဲမှာကူးနေတာဒါလေးကိုကလှုပ်ရှားမှုကြီးပဲအဲ့ဒီလှုပ်ရှားမှုကြီးဟာဒုက္ခတစ်မျိုးပဲအဲ့ဒါလို့သူ့ရဲ့ချမ်းသာဒုက္ခစွမ်းအားကိုမြင့်ကျင်တဲ့အခါကျတော့ဘာလုပ်လဲတမာတိစွမ်းအားကိုခုနအာယုံပေါ်မှာပဲတမာတိစွမ်းအားတွေကိုထပ်ပြီးတော့တိုးမြင့်လိုက်တဲ့အခါကျတော့တွေးတောမှုတွေဆင်ញင်မှုတွေစိတ်ကူးမှုတွေအကုန်လုံးရပ်ဆိုင်းသွားပြီးတော့ဘာနဲ့နေတော့ဆိုရင်နှစ်ချိုက်ကြည်နူးနေတဲ့ပီတိဝမ်းသာနေတဲ့ဒုက္ခတည်ငြိမ်နေတဲ့တမာတိအဲ့ဒီ၃မျိုးတဲ့နဲ့နေတယ်တမာတိစပီတိဒုက္ခစိတ်ကလေးကပို့ပြီးတော့ငြိမ်ကြသွားအဲ့ဒီစိတ်ကလေးနားမှာဘာရှိတော့ဆိုရင်နှစ်ချိုက်နေတဲ့ပီတိနဲ့ဝမ်းသာနေတဲ့ဒုက္ခဒါလေးပဲရှိတမာတိကြောင့်ရတဲ့ဒုတိယအဆင့်ချမ်းသာကခုနလိုတွေးတောကြံစည်နေရတာမပါသည့်အတွက်ကြောင့်ပို့ပြီးတော့ငြိမ်သွားတယ်အဲ့ဒီချမ်းသာဒုက္ခကမှပိုချမ်းသာတာဒါဒုတိယဆန်ချမ်းသာလို့ခေါ်တယ်ဒါဖြင့်ဒီဒုတိယဆန်ချမ်းသာဟာအကောင်းဆုံးလားလို့ဆိုဘယ်ဟုတ်မလဲသူ့တဲ့ကောင်းတာရှိသေးတယ်သူ့တဲ့ကောင်းတာရှိရင်ဘာလို့ဆိုဒီအာယုံလေးပေါ်မှာနှစ်ချိုက်နေတယ်ဆိုတာစိတ်ထဲမှာဖိုလိုက်ဖြစ်စဉ်းစားကြည့်လေပီတိဖြစ်ဖူးတဲ့လူတွေရှိလိမ့်ပီတိဖြစ်တယ်ဆိုတာစိတ်ငြိမ်သက်မှုမှမဟုတ်ပဲစိတ်ရဲ့လှုပ်ရှားမှုကလေးတစ်ခုဖြစ်နေတယ်ဒါကြောင့်မို့ဒီပီတိကို तू မလိုချင်ဘူးပီတိရဲ့အပြစ်တွေမြင်လာတယ်ဒုက္ခလို့ဆိုတဲ့ဒီပီတိရဲ့အပြစ်တွေကိုမြင်လာတဲ့အခါကျတော့ तू ကဘာနဲ့ယက်တည်ဖို့ကြိုးစားလာတယ်တမာတိစွမ်းအားတွေမြင့်လိုက်တဲ့အခါကျတော့ပီတိဆိုတာမလာတော့ပဲနဲ့ဝမ်းသာခြေနှက်နေတာလေးရဲ့တည်ငြိမ်နေတာလေးရဲ့နှစ်ခုတည်းနဲ့နေအဲ့ဒီချမ်းသာကိုတော့တတ္တိယဆံချမ်းသာလို့ခေါ်တယ်ပီတိဆိုတဲ့လှုပ်ရှားမှုတစ်ခုဖယ်ရှားပလိုက်တယ်ဖယ်ရှားပြလိုက်သည့်အတွက်ကြောင့်လှုပ်ရှားမှုကင်းပြီးတော့ငြိမ်သက်အေးချမ်းတဲ့ချမ်းသာဒုက္ခသူရသွားတယ်ဟောအဆင့်ပုံမြင့်သွားဒါဖြင့်သူကတွေးမိလိမ့်မယ်ဒီတတ္တိယဆံချမ်းသာဟာအကောင်းဆုံးလားမဟုတ်သေးဘူးတဲ့ဒီတဲ့ချမ်းသာတာရှိသေးတယ်ဒီတဲ့ချမ်းသာတာကခုနကအဖြူအာယုံလေးပေါ်မှာအဖြူကတိုင်းလေးပေါ်မှာပဲဆက်ပြီးတော့လေ့ကျင့်တော့ဒုက္ခဆိုတဲ့ဝမ်းသာကြည်နူးနေမှုသည်စိတ်ရဲ့လှုပ်ရှားမှုတစ်ခုဖြစ်တယ်ဒုက္ခဆိုတာစိတ်ရဲ့အနာရောဂါတစ်မျိုးဖြစ်တယ်ဒါကြောင့်မလိုချင်ဘူးဒုက္ခလည်းမလိုချင်ဘူးဒုက္ခလည်းမလိုချင်ဘူးဝမ်းသာတာလည်းမလိုချင်ဘူးဝမ်းနေတာလည်းမလိုချင်ဘူးအားလုံးကိုဖယ်ရှားပစ်လိုက်တဲ့အခါကျတော့ခံစားမှုမထင်ရှားတဲ့တည်ငြိမ်မှုလေးရဲ့အာယုံတစ်ခုတည်းပေါ်မှာဆွဲပြီးတော့နေတဲ့တမာတိလေးရဲ့အဲ့ဒီနှစ်ခုတည်းနဲ့ခံစားမှုမထင်ရှားဘူးဆိုတာဥပိ္ပခာတည်ငြိမ်နေမှုကတမာတိဥပိ္ပခာနဲ့တမာတိဒီနှစ်ခုတည်းတင်ဆိုတော့ခံစားမှုတွေဟာမလာပတိအတွက်ကြောင့်အဲ့ဒီအချိန်မှာသူ့ရဲ့ချမ်းသာဒုက္ခဟာအငြိမ်ဆုံးချမ်းသာဒုက္ခဖြစ်သွားတယ်ဘာမှလှုပ်ရှားမှုမရှိတော့အဲ့ဒီအချိန်မှာဆိုလို့ရှိရင်လူရဲ့အသက်ရှူမှုတောင်ရပ်တန့်သွားတယ်ရပ်သွားပြီမဲ့လို့အသက်မရှူလို့သေမှာမဟုတ်ဘူးပို့ပြီးတော့ငြိမ်ချမ်းသွားတယ်သူကနော်ဆရာဝန်တွေကတော့ပြောလိုက်ပဲအသက်မရှူပဲနဲ့လူတယောက်ဟာမနေနိုင်ဘူးလို့ပြောကောင်းပြောလိုက်မယ်နော်သို့တော့အဲ့ဒီစရုဒ္ဓဆံဝင်စားလိုက်လို့ချမ်းသာဒုက္ခရသွားတဲ့ပုဂ္ဂိုလ်ဟာအသက်မရှူတော့အသက်မရှူပဲနဲ့ငြိမ်းချမ်းနေတဲ့ငြိမ်းချမ်းမှုမျိုးကိုသူကခံစားရတယ်အဲ့ဒီချမ်းသာဒုက္ခကပို့ပြီးတော့မြတ်ပါတယ်တဲ့ဟောဒီအဆင့်တွေဟာကြော်လွှားလိုက်တာနော်ပထမကတွေးတောမှုစိတ်ကူးမှုဆိုတာနှစ်ခုအနှောက်အယှက်သဘောထားပြီးတော့ဖယ်လိုက်တဲ့အခါကျေနပ်မှုဝမ်းသာမှုနှစ်ချိုက်မှုနဲ့ဝမ်းသာမှုတခါနှစ်ချိုက်မှုကိုမကြိုက်တဲ့သဘောနဲ့ဖယ်ရှားပြစ်လိုက်တဲ့အခါချမ်းသာဝမ်းသာမှုနဲ့တည်ငြိမ်မှုတခါဝမ်းသာမှုကိုမကျေနပ်လို့ဖယ်ရှားပြစ်လိုက်တဲ့အခါကျတော့ဝမ်းသာမှုမထင်ရှားတဲ့ခံစားမှုကလေးနဲ့တည်ငြိမ်မှုနှစ်ခုတည်းတင်ကြတော့စိတ်ဟာအငြိမ်ဆုံးအဆင့်ကိုရောက်သွားပြီအဲ့ဒီအဆင့်ရောက်သွားတဲ့တမာတိစွမ်းအားနဲ့ဒီလိုတမာတိစွမ်းအားရထားတဲ့ပုဂ္ဂိုလ်တယောက်ဟာကောင်းကင်ပြန်ခြင်းလဲပြန်လို့ရသွားပြီနော်မြေရှိုးခြင်းလဲရှိုးလို့ရသွားပြီ
အဘိညာဉ်တွေဖန်ဆင်းလို့ရသွားပြီအဲ့ဒီအဆင့်ကြတော့ဒါဖြင့်ကောင်းပြီကောင်းကင်ပြန်တယ်ဆိုတာဘယ်လိုလုပ်ပြန်ရလဲသူကလည်းစီကံစနစ်နဲ့လုပ်ရ systematically ပေါ့တကယ်ကိုစနစ်တကျလုပ်မှပြန်လို့ရတယ်အနုဘုဆိုပြန်လို့မရဘူးเนาะမြေရှိုးခြင်းလဲရှိုးခြင်းတိုင်းရှိုးလို့မရဘူးဆိုပါစို့မြေရှိုးခြင်းတယ်ဆိုလို့ရှိရင်ဒီတိုင်းကောက်ရှိုးပဲရမှာတော့မြေကြီးကအမာကြီးပဲဘယ်လိုလုပ်ရှိုးမရဘယ်လိုလုပ်ရတော့လို့ဆိုလို့ရှိရင်သူက supernormal power supernatural မဟုတ်ဘူး supernormal power တဘာဝကိုဆန့်ကျင်ပြီးတော့လုံးလို့မရဘူးဥပမာပဲဒီစတိတ်ခုံကြီးကိုဖောက်ပြီးတော့အောက်ဆင်းကျင်တယ်ဆိုရင်ဘာလုပ်ရမလဲလို့ဆိုလို့ရှိရင်ကိုသွားလောက်တဲ့အတိုင်းအတာတစ်ခုအရာဒီအပေါက်ကြီးဖြစ်အောင်စိတ်ထဲကဖန်တီးရဟာအပေါက်ကြီးဖြစ်သွားပြီလို့ तू စိတ်ကူးလိုက်တာနဲ့တပြိုင်နက် तू သွားမဲ့လမ်းကြောင်းကြီးကအပေါက်ကြီးဖြစ်သွားကြံတဲ့လူတွေကတော့အပေါက်မဟုတ်ဘူးမြေကြီးတဲ့ရှိုးကျင်တယ်ဆိုရင်လည်း तू သွားမဲ့လမ်းကြောင်းကို तू ကရှင်းလိုက်တယ်မြေလှိုင်ကောင်းကြီးဖြစ်သွားအောင် तू လှုပ်လိုက်တယ်စိတ်ထဲကနေဟာမြေလှိုင်ကောင်းကြီးလို့ပြောလိုက်တာနဲ့ဟိုသူ့အဖို့မှာမြေလှိုင်ကောင်းကြီးဖြစ်သွားဝင်သွားတာအဲ့ထဲဘေးကလူတွေကတော့မြေရှိုးသွားတယ်လို့ပဲပြောသူ့ဖို့ကတော့အဲ့ဒါလှိုင်ကောင်းနဲ့ဝင်သွားတာပဲအလွယ်တကူပဲကောင်းကင်ပြန်ကျင်တယ်ဆိုလဲအရန်ပြန်လို့မရဘူးခန္ဓာကိုယ်ကြီးဆိုတာအလေးကြီးဘယ်လိုလုပ်ပြန်လို့ရမှာတော့ထခုံလဲဘုံငနဲ့ကြာမှာပေါ့ဘယ်လိုလုပ်ရမလဲအင်မတန်ပေါ်ပါတဲ့စိတ်ကလေးတဲကိုဟောဒီရုပ်ခန္ဓာကိုယ်ကြီးကိုပေါင်းထည့်ပေးလိုက်စိတ်သွားတဲ့ကိုပါဆိုတာအဲ့ဒါမှာနော်စိတ်ကဟိုနာရောက်သွားတယ်လူကပါရောက်သွားပြီဒီမှာပျောက်ဟိုရောက်အဲ့ဒါမှစိတ်သွားတိုင်းကိုပါဖြစ်တာစိတ်แท้ကိုရုပ်ခန္ဓာကိုထည့်ပေးလိုက်တာထည့်ပေးလိုက်ရင်ဒီနာပျောက်ဟိုနာရောက်ပဲဟောအဲ့ဒီဟာမျိုးဖြစ်တယ်သို့မဟုတ်ငှက်လို့ကောင်းငင်ကိုပြန်သွားခြင်းနဲ့လမ်းလျှောက်ပြီးတော့သွားခြင်းနဲ့ဆိုလို့ရှိရင်ကိုသွားမဲ့လမ်းကြောင်းကိုဖန်တီးရတယ်သူစိတ်ထဲမှာတော့ဒါလမ်းကြောင်းကြီးပဲအဲ့ဒီလမ်းကြောင်းကြီးပေါ်ကိုလမ်းလျှောက်သွားတယ်ဆိုတဲ့အတိတ်ပဲဒါဖြင့်ရေပြင်ပေါ်ဖြတ်ပြီးတော့မြေကြီးကိုဖြတ်ပြီးဟိုဘက်ကိုလမ်းလျှောက်သွားခြင်းနဲ့ဆိုလို့ရှိရင်ဒီတိုင်းသွားလျှောက်လို့မရဘူးရေနစ်သွားမယ်ဘာလုပ်ရမလဲကိုလျှောက်မဲ့နေရာကိုလျှောက်လန်းဖန်တီးရမယ်ဟောရေပြင်ပေါ်မှာသူကလမ်းလို့ပြောလိုက်လို့ရှိရင်သူ့အဖို့မှာလမ်းကြီးဖြစ်သွားသူစိတ်ကူးလိုက်တာနဲ့ဖြစ်သွားတယ်အဲ့ဒီလမ်းပေါ်မှာသူလျှောက်သွားဂျန်တဲ့လူလျှောက်သွားမြုပ်မှာပဲဒီလိုသူက systematically လုပ်ရတာအေးမြေကြီးထဲမှာတောင်ကောင်းထဲမှာဘာတွေရှိသလဲလို့ကြည့်ချင်လို့ရှင်လေဒီတိုင်းကြီးသွားကြည့်မမြင်ရဘူးတကိုးဆိုတာပဲပဲလို့ဒီတိုင်းကြီးလောက်ရတာမဟုတ်ဘူး systematically ပဲကဲဘုန်းကြီးတို့တရားချက်ခင်သူတော်စင်ပြိဿတို့ညမှောင်နေတယ်လျှက်စစ်မီးတွေလည်းမရှိဘူးအမှောင်ကြီးတဲ့ကိုကြည့်ချင်လို့ရှိရင်ဘာလို့ရဓာမီကလေးနဲ့ထိုးကြည့်ရတယ်မဟုတ်လားဓာမီလေးနဲ့ထိုးရင်မမြင်ရဘူးလားအဲ့ဒီမြင်ရတယ်ဆိုတာအကုန်မြင်ရတာလားဓာမီရှိအလင်းရောင်နဲ့ရှိတာဒါမြင်ရတာလားအလင်းရှိတာမြင်ရတာအဲ့ဒါလိုပဲဒိဗ္ဗစကုဘိညာဉ်နဲ့ကြည့်ချင်ပြီဆိုလို့ရှိရင်ပထမအလင်းဖြန့်ရတယ်အာလောကကတိုင်းတို့ပွားပြီးတော့အလင်းဖြန့်လိုက်ရတယ်ဖြန့်ပြီးတဲ့အခါမှာကြည့်ဒီတိုင်းကြည့်ရင်မမြင်ရဘူးတဲ့ဒီတိုင်းကြည့်ရင်မမြင်ရကိုကြည့်ချင်တဲ့နေရာကိုပထမမီးထိုးလိုက်တယ်လို့ပဲအလင်းရောင်ကိုဖြန့်ပေးရတယ်ဖြန့်ပြီးပြီဆိုမှကြည့်အဲ့ဒါတကူဆိုတာဒီတိုင်းလှုပ်ချင်တယ်လှုပ်တာမဟုတ်ဘူးတဘာဝအတိုင်းလှုပ်ရတာနော်အဲ့ဒါခုနကလို့တမာရီစွမ်းအားကြီးမြင့်လာပြီဆိုလို့တကူဖန်ဆင်းလို့ရသွားပြီတဲ့ဒါလူတိုင်းမှာဒီစွမ်းရည်တတ္တိတွေရှိတယ်ရှိရတဲ့နဲ့ဘာလို့မရလဲဆိုမလေးခြင်းလို့မရတာနော်မလေးခြင်းလို့မရလေ့ကျင့်နိုင်ပြီဆိုလို့ရှိရင်ဒီစွမ်းရည်တတ္တိတွေရလာမှာသို့တော့လေ့ကျင့်တဲ့အခါမှာအသက်အရွယ်ကြီးတဲ့ပုဂ္ဂိုလ်တွေကြတော့ရာခိုင်နှုန်းတွေညော့သွားပြီအသက်အရွယ်ကြီးတာကိုအကြောင်းပြုပြီးတော့ဓမ္မခံနိုင်တော့ဘူးအသက်အရွယ်ကြီးအသက်ငယ်တဲ့ပုဂ္ဂိုလ်ကလေ့ကျင့်ပို့ပြီးတော့မြန်ရနိုင်တယ်ကြာလုံနိုင်တာငယ်ရွယ်သူကကြာထိုင်နိုင်သည့်အတွက်ကြောင့်သူတို့ကြတော့အောင်မြင်နိုင်တယ်လို့ဒီလိုပြောတာနော်ကဲကောင်းပြီဒီစရုဒ္ဓဆံချမ်းသာဟာအမြင့်ဆုံးချမ်းသာလားလို့ဆိုမဟုတ်ဘူးသူလည်းအကောင်းဆုံးမဟုတ်သေးဘူးဘာဖြစ်လို့အကောင်းဆုံးမဟုတ်တုံးဆိုလို့ရှိရင်သူကလည်းဒီအဖြူဝိုင်းကြီးနဲ့သူကကြည်နေရသေးတာပဲ
အဖြူဝိုင်းကြီးကို तू ဖယ်ရှားပြစ်လို့ရမှာမရတာမရသည့်အတွက်ကြောင့် तू အားလည်းပဲဒီအဖြူဝိုင်းကြီးနဲ့ဆက်ဆက်ပြီးတော့တွေးနေရသည့်အတွက်ကြောင့်ချမ်းသာဒုက္ခလို့မဆိုနိုင်သေးဘူးတဲ့ဒါဖြင့်သူ့ရဲ့ချမ်းသာတာဖြစ်အောင်ဘယ်လိုလုပ်ရတော့ဆိုရင်စိတ်ထဲကနေပြီးအဲ့ဒီအဖြူဝိုင်းကြီးကိုဖြောက်လိုက်ဩရတကတိုင်းဆိုတဲ့အဖြူကတိုင်းကြီးကိုစိတ်ထဲကနေဖြောက်လိုက်ရင်ဘာကြံတော့ဟာလာဟင်းလင်းကြီးကြံအဲ့ဒါကို space လို့ခေါ်တယ်အာကာသလို့ခေါ်တယ်နော်အဖြူဝိုင်းကြီးကိုစိတ်ထဲနဲ့ဖြောက်လိုက်တဲ့အခါကျတော့အဖြူနေရာမှာကွက်လက်ကြီးတစ်ခုကြံရစ်တယ်အဲ့ဒီကွက်လက်ကြီးကိုအနန္တအာကာသလို့နှလုံးသွင်းပြီးတော့ကြည့်လိုက်တယ်မျက်စိနဲ့ဆက်ဆက်တဲ့ရုပ်နဲ့ဆက်ဆက်တာတွေတခုမှအလိုမရှိနော်ကောင်းကင်ဆိုတာ space ဆိုတာဘာမှမရှိတဲ့အရာတစ်ခုဖြစ်သွားတယ်ကွက်လက်ကြီးအဲ့ဒီကွက်လက်ကြီးပေါ်မှာစိတ်ကိုငြိမ်အောင်လုပ်ပြီးတော့ထားလိုက်တာတဲ့ခုနကအဖြူဝိုင်းကိုမကြည့်တော့ဘဲနဲ့ကွက်လက်ကြီးနဲ့တင်ပဲသူကသွားလိုက်တာအဲ့ဒါကြတော့အာကာတနိစယတနာဇံလို့ခေါ်တဲ့အရူပဇံတစ်မျိုးကိုသူရသွားတယ်အဲ့ဒါကြတော့ပို့ပြီးတော့ချမ်းသာဒုက္ခပိုမြင့်နေတဲ့သူ့ရဲ့ချမ်းသာဒုက္ခကပိုမြင့်သွားတယ်ဒါဖြင့်သူအကောင်းဆုံးလားလို့ဆိုမဟုတ်ဘူးသူ့တဲ့ကောင်းတာရှိသေးတယ်သူ့တဲ့ကောင်းတဲ့ချမ်းသာဘာတော့ဆိုရင်အဲ့ဒီကွက်လက်ကြီးနဲ့အလုတ်လုတ်နေတဲ့စိတ်ကလေးကိုပြန်ပြီးတော့ရှုကွက်လက်ကြီးကိုမရှုတော့ဘဲနဲ့ကွက်လက်ကြီးကိုတိနေတဲ့စိတ်ကလေးကိုပြန်ရှုလိုက်တဲ့အခါကျတော့ကွက်လက်ကြီးကိုလည်းကြော်တက်သွားပြီးတော့ဒီအသိစိတ်ကလေးနဲ့ဆက်ကရပ်တည်လိုက်တဲ့အခါဒါကပို့ပြီးတော့ချမ်းသာသွားပြန်တယ်ဝိညာဉ်နိစ္စယရဏဇံလို့ခေါ်တယ်တခါဒါချမ်းသာဆုံးလားဆိုတော့မဟုတ်ဘူးသူ့တဲ့ချမ်းသာတာရှိသေးတယ်တဲ့ဘာလဲလို့ဆိုရင်အေးခုနတုန်းကကွက်လက်ကြီးဆိုတာလည်းမရှိတော့ဘူးနော်အသိစိတ်လေးဆိုတာလည်းကွက်လက်ကြီးပေါ်မှာအာယုံပြုတ်နေတဲ့အသိစိတ်ကလေးဆိုတာလည်းမရှိတော့ဘူးမရှိတာကိုအာယုံပြုတ်လိုက်တယ်ဘာမှမရှိတော့ဘူးဆိုသူ့စိတ်တဲ့အာယုံထဲမှာဘာမှကိုမကြံတော့ဘာမှမကြံတဲ့အာယုံပေါ်မှာစိတ်ကလေးတစ်ခုရပ်တည်နိုင်တယ်ဆိုတာလွယ်တဲ့ကိစ္စမဟုတ်ဘူးဘာမှမရှိတဲ့အပေါ်မှာစိတ်ကိုရပ်တည်ထားအောင်ကြိုးစားလိုက်တာအဲ့ဒါကြတော့အကိဉ္စဉ္ညာယတနာဇံလို့ခေါ်တယ်ဖရာအလောင်းတောထွက်တုန်းကနီးယူပြီးတော့ကျင့်တဲ့ကအဲ့ဒီအကိဉ္စဉ္ညာယတနာအဆင့်ကိုဘယ်သူရတော့ဆိုအာလာရကာလမဆိုရယတိကြီးကရောက်တယ်အဲ့ဒီတမာရီစွမ်းအားအာလာရကာလမဆိုရယတိကြီးကရခဲ့တယ်အဲ့ဒီနီးစနစ်တွေအတိုင်းကျင့်လိုက်တာအဲ့ဒီအဆင့်ရောက်သွားဖရာအလောင်းကလည်းအဲ့ဒီနီးစနစ်ကိုယူပြီးတော့ကျင့်တော့သူလည်းအောင်မြင်ပေါက်ရောက်သွားအေးအောင်မြင်ပေါက်ရောက်ဖို့အတွက်ဘာလိုအပ်တယ်လဲဆိုရင်နံပါတ်1တတ္ထာယုံကြည်ချက်ရှိရမယ်နံပါတ်2ကြိုးပမ်းအားထုတ်မှုဝိရိယရှိရမယ်နံပါတ်4နံပါတ်3အသိပညာရှိရမယ်ဟောတတ္ထာရဲ့ဝိရိယရဲ့ပညာရဲ့အဲ့ဒီ3ခုနဲ့စွမ်းဆောင်လိုက်မယ်ဆိုလို့ရှိရင်ဒီအဆင့်တွေရောက်သွားတယ်လို့ဒီလိုပြောကဲဒါဖြင့်အဲ့ဒီအဆင့်ဟာအကောင်းဆုံးချမ်းသာလားလို့ဆိုမဟုတ်ဘူးတဲ့အဲ့ဒီတဲ့ချမ်းသာတာတစ်ခုရှိသေးတယ်အဲ့ဒီတဲ့ချမ်းသာတာကြတော့ဘာတော့လို့ဆိုလို့ရှိရင်ခုနကအသိစိတ်ကလေးတွေဟာဘာမှမရှိတာတွေနဲ့ယက်တည်နေတဲ့အသိစိတ်လေးကိုထပ်လျှော့ချပလိုက်တာအသိစိတ်ရှိတယ်လို့လည်းပြောလို့မရဘူးမရှိတော့ဘူးလို့လည်းပြောလို့မရတဲ့အဆင့်မျိုးတဲ့ဟုတ်လားဘယ်လိုပြောရမလို့ဆိုလို့ရှိရင်ရှိလည်းမရှိဘူးလည်းမဟုတ်ဘူးလို့ပြောတဲ့စကားပဲဘာနဲ့ဥပမာတူတုံးဆိုလို့ရှိရင်ဟိုအိမ်ရှင်မတွေစီပလင်းကိုကြည့်လိုက်တဲ့အခါကျတော့စီကလေးတစ်စက်နှစ်စက်ကြာရင်ဘယ်လိုပြောတော့ဟဲ့စီကုန်းနေပြီစီမရှိတော့ဘူးလို့မပြောဘူးလားပြောတယ်ဒါပေမဲ့သွားကြည့်လိုက်ရင်အဲ့ဒီပလင်းစီကုန်းနေရင်ယူခဲ့စားထည့်မယ်ဆိုရင်ဟဲ့စီတွေရှိနေတယ်လို့မပြောပြန်ဘူးလားအဲ့ကြပြောတယ်စီတွေရှိနေတယ်လို့ပြောပြန်တယ်ခုနတုန်းကတော့စီကုန်းနေတယ်လို့ပြောတယ်စားထည့်မယ်ဆိုတဲ့အခါကျတော့စီတွေနဲ့လို့ပြောပြန်တယ်အဲ့ဒါလိုပဲမရှိဘူးရှိတဲ့ကားပေါ့နော်မရှိဘူးစိတ်ကလေးကမရှိတော့ဘူးလို့ပြောရလောက်အောင်တိမ်မွေ့သွားတယ်ဟောမရှိတော့ဘူးလို့ပြောရအောင်လုံးဝမရှိတော့တာလားလို့ဆိုတော့လုံးဝကြီးတော့လည်းမဟုတ်ဘူးနည်းနည်းလေးတော့ရှိသေးတယ်ပေါ့အဲ့ဒါကိုနေဝတင်ညာနာတင်ညာယတနာလို့စာပေကဆိုတာအသိစိတ်လေးဟာမရှိဘူးလို့လည်းပြောလို့ရတယ်လုံးဝမရှိဘူးကြီးလို့လည်းပြောလို့တော့မရဘူးလို့ဆိုတဲ့အနေအထားမျိုးလေးအဲ့ဒီအသိစိတ်လုံးဝကင်းသွားတဲ့အနေအထားမျိုးရောက်သွားပြီဆိုလို့ရှိရင်
ချမ်းသာဒုက္ခအလွန်ချမ်းသာတယ်နှိုင်းရှင်ပြီးတော့ပြောရမယ်ဆိုလို့ရှိရင်ဘုန်းကြီးတို့တွေအိပ်ပျော်နေတဲ့အခါနှစ်ချိုက်ကြီးအိမ်မောကြပြီးတော့အိပ်ပျော်နေတဲ့အခါကျတော့ပြောရမယ်ဆိုလို့ရှိရင်ဟိုဒီအတန်ပလန်နေလည်းမကြားရဘူးမျက်စိကလည်းဘာမှမမြင်ရဘူးအသိစိတ်မရှိသလိုမဖြစ်ပေဘူးလားအိမ်မက်တွေလည်းမမက်ဘူးဆိုပါစို့ဟုတ်ကလားမမက်ဖဲနဲ့နေတဲ့အခါနှစ်ချိုက်ကြီးအိပ်ပျော်ပြီးတော့သွားလို့နိုးလာတဲ့အခါဘာပြောတော့အိပ်ရတာကောင်းလိုက်တာလို့မပြောဘူးလားပြောတယ်ဘာသိလို့ကောင်းတာလဲအိပ်ဘာမှမသိဘူးအဲ့ဒါလိုပဲခုနနေဝတ္တညာနာတင်ညာရဏဆံရောက်သွားတဲ့အခါအသိစိတ်မရှိသလောက်တိမ်မွေ့သွားတာကိုကောင်းလိုက်တာလို့ပဲပြောရတဲ့ချမ်းသာဒုက္ခပဲဒါဖြင့်ဒီတဲ့ချမ်းသာဒုက္ခရှိသေးလားလို့ဆိုရှိသေးတယ်အသိစိတ်တွေလုံးဝချုပ်ငြိမ်းသွားတယ်ခံစားမှုတွေလုံးဝချုပ်ငြိမ်းသွားတဲ့និရောဓသမပတ္တိဆိုတဲ့အဆင့်မျိုးကိုရောက်သွားလို့ရှိရင်တော့ဒါလုံးဝချမ်းသာသွားပြီလို့ပြောတာဟောချမ်းသာဒုက္ခဆိုတာအဲ့ဒါလို့အဆင့်ဆင့်သွားတယ်ဘုန်းကြီးတို့တွေရရှိနေတဲ့ချမ်းသာဒုက္ခဒီကာမဒုက္ခလို့ဆိုတဲ့အနှိမ့်ဆုံးချမ်းသာဟုတ်တာအဟုတ်ကြီးထင်နေကြရတာဒီတဲ့အဆင့်မြင့်တဲ့ချမ်းသာတွေကအများကြီးပဲနော်အဆင့်မြင့်တဲ့ချမ်းသာတွေက6ခုတောင်ရှိတယ်ဘုန်းကြီးတို့တွေတက်မိတာလှေကားတစ်ထစ်ပဲရှိသေးတယ်နောက်ထပ်တက်ရအောင်ပါတွေက6ထစ်အဲ့ဒီ6ထစ်ချမ်းသာဒုက္ခတွေကိုဘယ်သူမှမရကြဘူးပုထုဇဉ်တွေကဒီလိုဖြစ်တာပေါ့အကောင်းဆုံးချမ်းသာကိုရအောင်ရှာပါဆိုတာအခုနံပါတ်6ထိအောင်ဒါအကောင်းဆုံးချမ်းသာလို့ခေါ်တယ်ဒါဖြင့်ဒါကအသက်ရှင်နေတဲ့နံပါတ်9အကောင်းဆုံးချမ်းသာနောက်ဆုံးမှာနိဗ္ဗာန်ချမ်းသာဆိုတဲ့ချမ်းသာမျိုးကြတော့ဒါတွေတဲ့အစပေါင်းများစွာတာသွားပြန်တယ်အဲ့ဒီနေရာမှာမေးเสียရှိရှင်သာရိပုတ္တရာမထေရမြတ်ကပြောတယ်နိဗ္ဗာန်ဆိုတာသိချမ်းသာတယ်နိဗ္ဗာန်ဆိုတာသိချမ်းသာတာပဲနဲ့ပြောတော့ဥရယီဆိုတဲ့ယဟန်တစ်ပါးကနေပြီးပြောတယ်အရှင်ဘုရားတဲ့နိဗ္ဗာန်မှာခံစားမှုမရှိဘူးမဟုတ်လားတဲ့ခံစားမှုမရှိဘူးဆိုရင်ဘယ်လိုလုပ်ချမ်းသာတယ်လို့ပြောမှာတော့တဲ့ကြည့်လေအိပ်ပျော်နေတဲ့အချိန်မှာခံစားမှုမရှိဘူးမဟုတ်လားသို့တော့ချမ်းသာတယ်လို့ပြောကြတယ်လေအဲ့လိုပြောတော့ရှင်သာရိပုတ္တရာမထေရကဘာပြောတော့ဆိုအေးအဲ့ဒီချမ်းသာမှုခံစားမှုမရှိတာကိုကချမ်းသာတာလို့ပြောလိုက်တယ်အဲ့ဒါကြတော့ပုထုဇဉ်တွေနားလည်ဖို့ခက်ခဲသွားတယ်ခံစားမှုမရှိတဲ့ချမ်းသာဒုက္ခသည်တကယ်ငြိမ်းအေးတဲ့ထာဝရအငြိမ့်တဲ့ချမ်းသာဒုက္ခဖြစ်ပါတယ်ဘုရားမြတ်စွာကဘဟုဝေဒနိယသုတ်တံမှာချမ်းသာအမျိုးမျိုးကိုယခုကဲ့သို့ခွဲခြားပြီးတော့ပြထားတော့တရားရှင်ခင်သူတော်စင်ပြိဿတို့သည်တို့တွေဟာအကောင်းဆုံးသောချမ်းသာဆိုတာဘယ်ဟာလဲလို့ရှားကြံပြီးတော့ထိုအကောင်းဆုံးချမ်းသာရအောင်ကြိုးစားကြမယ်ဆိုရင်ဤစနစ်တွေအတိုင်းအခုလိုကျင့်ကြံကြိုးကိုအထုတ်ပြီးတော့ရလာတဲ့ချမ်းသာဒုက္ခမျိုးကသာလဲတကယ်အကောင်းဆုံးချမ်းသာဖြစ်တယ်တို့တွေနေ့စဉ်နဲ့အမျှရနေတဲ့ချမ်းသာဒုက္ခဆိုတာဘာမှပြောပလောက်တဲ့ချမ်းသာဒုက္ခမဟုတ်ဘူးတဲ့တရားဝါအလုံးမွေးရပါရနေတဲ့ချမ်းသာဒုက္ခမြတာဖြစ်တယ်အေးဒီတဲ့မြင့်မြတ်တဲ့ချမ်းသာဒုက္ခတွေတို့တွေဘုရားမြတ်စွာသာသနာတော်ကြီးနဲ့ကြုံတွေ့နေတဲ့အချိန်မှာနည်းနည်းလေးပဲဖြစ်စေမြည်ကြည့်နိုင်လောက်အောင်ကြိုးစားအားထုတ်မှသင့်မယ်လို့ကိုယ်စီသဘောကျပြီးတော့အကောင်းဆုံးချမ်းသာကိုရအောင်ရှာနိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေတတ္တဝါများစွာဘေးရန်ကွာချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းပါစိတ်ချမ်းသာတို့ရဆန္ဒပြည့်ပါစေသက်ရှိချမ်းပါစိတ်ချမ်းသာတို့ရဆန္ဒပြည့်ပါစေ
ဓမ္မောတရံပိဝိတဝါဒဝိသာတဗ္ဗေတမုဟတာအစရမရာတိတိဘာဝံနိဗ္ဗာနံယန္တုတာရောဓမ္မောတရံလောဘဒေါသမောဟစိတ်တောင်းကင်းပြောက်ကြည်အေတရားစေကိုပိဝိတဝါဝန္တာရှင်ပြတောက်ကြရနာကြရကုန်သောကြောင့်ဝိသာတဗ္ဗေပူဇာညစ်နောက်ကိလေသာအစေအတောက်ဟုသမျှတို့သည်သမုဟတာပိဉ္ကြဘဲတွင်ရေမတင်တဲ့ကဲ့သို့ကင်းစင်လွင်ပြောက်ပေမရောက်အောင်ပယ်ဖြောင်းအပ်ကုန်သည်ဟွန်တုစင်စစ်မသွေဖြစ်ကြပါစေကုန်သတည်းအစရမရံအိုခြင်းလဲကွာနာခြင်းလဲကင်းသေးခြင်းလဲရှင်းထသောတိတိဘဝံကိလေသာဟုပုခသိင်ကင်းခြင်းရာအစေဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်ဤမြို့တော်သို့သာရောတရားချစ်ခင်စိတ်ကောင်းဝိညာသူတော်စင်များတို့သည်ယန္တုပါရမီအဆင့်ဆင့်မြင့်နေမြင်၍မလင့်ပုံသေးဆက်ရောက်တော်မူကြပါစေကုန်သတည်း